ရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ekelet Story Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ပရိသတ်တွေအတွက်ကျမတို့ရဲ့ Channel ကတော့ဇလံကောင်းများစွာကိုတက်ဆက်ပေးနေရပဲဖြစ်ပါတယ်။ဒီနေ့မှာတော့စာရေးသူနော်တင်လင်းအေးရေးသားထားတဲ့မုတ်ဆိုးပိုဆိုတဲ့ဇလံလေးရဲ့ပထမပိုင်းကိုတက်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဇလံလေးကိုမတင်ဆက်ခင်မှာကျမတို့ရဲ့ Channel ကို Like and Subscribe မလုပ်ရသေးရင် Subscribe လေးလုပ်ထားပြီးတော့ဒီနာ Notification လေးကိုလည်းနှိပ်ထားပေးပါဦးနော်။ကဲဒါဆိုရင်တော့ဇလံလေးကိုစလိုက်ကြပါမယ်နော်။ညာကစားဇနီးမောင်နဲ့နှစ်ဦးပြားရည်စံခီးလေးထွက်မိခဲ့ရာမထင်မထိတ်ကံကြမ္မာကြောင့်ကားမခဲရတယ်။ဇနီးဖြစ်သူအတွက်တော့စိတ်မကောင်းစရာထိုနေရာ၌ပင်အသက်ဆုံးရှုံးခဲ့ရတယ်။ယောက်ျားဖြစ်သူကတော့ကြံခဲ့တယ်။အခုဆိုနေဝေးမဟာဟာစီကူတာမှုခံယူနေသည်မှာတလပင်ပြေတော်မီအသက်က28နှစ်အရွယ်ဖြစ်တဲ့ဆုံးမသွားတဲ့ဇနီးတဲ့ကိုအယမ်းချစ်ချာတယ်။ဖခင်တခင်ကသူတို့နှစ်ဦးကိုပေါင်းဖက်ခွင့်မပေးထားဘူးလို့ဆိုရပါမယ်။အာသစင်းရောမမီသစင်းရောတတိယချင်းချင်းဇနီးဖြစ်သူကိုမေးရကြောင့်ဒေါ်အီဂရီကဖြေရခတ်တယ်။ဒါတတိယလာပြီလားစိတ်ကိုအေးအေးထားနော်ကျန်တာနောက်မှတွေ့ကျွန်တော်မိမမတွေ့ရသေးရဘလို့စိတ်အေးနေမှာလဲမမီကျွန်တော်မင်းနေရလေမမီသစင်းရောလို့သစင်းရောမရှိတော့ဘူးဒါမဟာမဖြစ်နိုင်ဘူးကျွန်တော်နဲ့သစင်းငွေဆောင်အတူသွားတာဗျကြံခဲ့ပြီထင်တယ်မဟာရှောက်ပြောနေသည်ကိုဒေါ်အီဂရီယာကြည်ကစိတ်မကောင်းဖြစ်ရတယ်။ဒါရဲ့ဖြစ်မှဖြစ်ရလေရဲ့ကွယ်။မဟာဆေးသွင်းထားသည့်ပိုက်ကိုဖြုတ်ကဆေးရောင်အပြင်ဘက်ထွက်သွားလေ။တလနီနီနေရောင်မထိရကြောင့်အပြင်ထွက်တော့သူ့မူးလေ။သွေးအားလည်းနည်းနေရကြောင်းဖြစ်တယ်။ဒါဒါဒေါ်အီဂရီအပြေးလေးလိုက်လာတယ်။မူးမင်းရဲ့တာကိုအကူများခေါ်ပြီးဆေးပြန်သွင်းပေးလေ။တစ်ဖက်တွင်မိသားစုဘဝလေးကိုရှုံးကန်နေတဲ့မဲမငယ်လေးတူအသက်16နှစ်သားရှိသည့်ရဲ့ကောင်မလေးမိတွေးဖြစ်သူနဲ့နေရင်မရပါသမီးကသူမအရန်အနိုင်ကျင်လုံးနေဖခင်ဖြစ်သူကလွန်ခဲ့တဲ့3နှစ်ကလေးကတက်စီကောင်မောင်ရဲ့မတော်တဆမှုနဲ့ဆုံးပါသွားခဲ့တယ်။သူမစာသိမ့်မြတ်တတ်ပါအတန်းပညာ၄တန်းအထိသာနေခဲ့ရည်မိတွေးနဲ့မိတွေးသမီးကိုဖခင်ဆုံးမိကလေးကသူမလှုပ်ကြွေးခဲ့တယ်။ယခုတိုင်အထိပင်သူမနာမည်မှာလေးပင်ရင်းဖြစ်တယ်။မရပါသမီးအမည်မှာထိတ်တောက်ဖြစ်ပြီးမိတွင်းနာမည်ကဒေါ်မေခင်ဦးဖြစ်တယ်။လေပင်ကြီးညီပါလို့ညာလဲအလုပ်မသွားဘူးလား။အမေတမီကိုလက်တွေကြိုက်နေလို့ပါ။သူမလေးလုပ်တဲ့အလုပ်ကသူများရင်းနဲ့မတူပါ။အုတ်သိမ်းကြောက်သိမ်းပြင်ရအလုပ်သမားဖြစ်သည်။ဒီနေ့6000သားရရင်ရသမားပတ်စံပြန်အပ်ရပါ යි ။ညီဒီနေ့အလုပ်မလုပ်ရင်ငါဘာနဲ့စားမလဲ။ညီဖေဘာမှခဲ့တယ်လဲ။အမေနဲ့ညီမလေးကိုဆောက်ရှောက်ပေးပါတဲ့။ညီအသိရှိတဲ့လေသွားလို့လေ။ငါနှလုံးအရွေးတွေရှိသေးရဲ့ဟုတ်အမေလေးပြေးသွားပါမယ်မနက်စာလေးရောနည်းနည်းစားသွားပြစီဘာမှစားမနေနဲ့ပစ္စံမရှိလို့အကျွေးတွေလည်းထက်နေပြီငါဘာမှမချက်ထားထိတ်ထားလေးအတွက်ကြောက်ဦးလေးပဲကြော်ထားရင်ကျောင်းသူဆိုတော့ညီဦးစားပေးတင်တယ်ပြရားလိုက်တာနော်တမီးအရင်ရောဘိုင်းဝအောင်ထားပြီးလင်မာတမီးရောတော့ဘာမှမကြွေးပဲအလုတ်ကိုသာလွတ်တယ်လေးပြေးကောင်းကိုသာညိတ်ပြီးတနက်ခါထူထူလေးကအလုတ်တို့သွားတယ်အလုတ်သမားကောင်းဆောင်ကလေပြေနေဒီနေ့နားမယ်ဆိုနားမယ်ကံမပါသေးလို့နေမယ်လေပြေမနားရအောင်နိမိထွေရနှုတ်လိုက်တာမဟုတ်လားအိမ်နေရဆံပုံးတယ်လေဆံမရှိရောလို့ပါအကောင်းမဲမြင်နေလောက်ရတဲ့အလောက်ကအလောက်ကျန်လူကတိတိလေးပဲကျန်တော့တယ်ဟုတ်ပါရဲ့အဖေရှိတော်ကအိတ်လိုက်စားလိုက်ဝိုင်းလုံးလိုက်မို့အသားကြီးကပြေပြိုးပြီးယခုတော့သူ့မအယိုးနဲ့အေးတာကျန်နေဘယ်တက်နိုင်မှာလဲဘဝပဲလေအေးအေးနားနာပြီလို့နေ့ကိုကြည့်ရတာဒီနေ့နွမ်းဖက်ဖက်နဲ့ညနေဆောင်တော့ပတ်စံရှင်ချင်းလေပြေဒါကလောကဒါကနေအားရှိရာဝယ်စားပြီးစည်းဝယ်တောင်းလိုက်မဟုတ်တာလေပြေအစီပြေပါရဲ့မဟုတ်တာလို့ပြောမနေနဲ့နေမိတွေကနေ့စီရယူပြီးဘာမှပြန်ပြီးမှမဟုတ်ဘူးကျေးဇူးတင်ပါရဲ့လေပြေအလောလောပြီးပြန်ဆက်ပါမယ်ငါနေ့ကိုချေးရမဟုတ်ဘူးငါတူမလေးလို့သဘောထားပြီးမဖို့ပြရဒီ4000လောက်နဲ့ငါဘာမှမဖြစ်သွားပါဘူးသူမခေါင်းငိမ့်လိုက်တယ်ဒီလူကြီးကသူမရဲ့မိသားစုအခြေအနေကိုအတိဆုံးဖြစ်တယ်သူမဖခင်ရှိခင်ကခင်ကြတဲ့တငယ်ချင်းဖြစ်တယ်အသက်40ကျော်ဖြစ်တယ်သူမလေးကိုတမီအရင်လိုသဘောထားဆက်ဆံပါတယ်ဒါဆိုလေးပြပြန်တော့မယ်နော်ဈေးရီစားစရာတွေဖွက်ပြီးယူသွားဟုတ်ကဲ့ဦးလေးသူမပြောင်းပြပြီးကြောခိုင်ကပြန်သွားလေဈေးရီနဲ့စားစရာအချို့ဝယ်သွားပြီးအိမ်ပြန်လေအမေဒီနေ့လောက်အားကပါအေးအေးငါကစွန်ရွက်ကြော်ထားတယ်
ဟိုစက်တန်းဟင်းတော်လေးကထိထားလေးအတွက်နော်ဟုတ်ကဲ့ပါမေသူမရေချိုးပြီးကစုံရွက်ကြော်လေးနဲ့ထမင်းစားလေလေပြေနေထမင်းစားပြီးငါ့ကိုစက်ကြောဆွဲပြီးသားမှာစားလို့ရအရန်ညောင်းနေလို့အလုံချမ်းလုပ်တဲ့သူမနဲ့စားလို့တဲ့သူမဘသူမပိုးပင်မှန်းပါလေထမင်းစားပြီးနှိပ်ပေးမယ်နော်မြဲမြဲမျိုးဒီမှာစက်ကြောအရန်တက်နေပြီထိတ်ထားဟုတ်စကားသူမကိုထမင်းနှင်စေရေကပြားကပြားတောင်းလိုက်တဲ့သူမထမင်းစားပြီးထိတ်ထားဥကိုစက်ကြောဆွဲပေးလေ။အားထိတ်စံမှာမတိနေကောင်ကင်နေရလို့များမှတ်နေရလား။ထိတ်ထားရဲ့အမပင်မနေလို့ပါ။နေဟာလေအုတ်တယ်ကြောက်တယ်လေလို့ရတာပင်မနေလို့မှတ်နေရလား။လက်ကြောမတင်းလိုက်ပုံများ။ထိတ်ထားရဲ့နေပူကြီးရဲ့ပတ်စံရှာနေရ။ပတ်စံလေးနှစ်ပဲ၆ပြောင်း။တော်ခွေးမငါခန်းထဲကနေထွက်သွား။သူမမျက်ရည်များဝဲသွားရဲ့။ဒီအိမ်ကြီးတဲ့အိယာတီကိုမထင်နဲ့။သူမထိုအိမ်ကြီးတဲ့မအိယာပါ။အိမ်နောက်ကတဲဆောင်လေးတဲ့လေမလုံးမိုးမလုံးနဲ့နေရရှာရီစောင်းတတဲ့ခေါင်းတစ်လုံးနဲ့သာအေးရီအဝိစားများလည်းမစင်ပေးပါထိတ်ထားဝစ်ပြီးကြလာတဲ့အနွမ်းထည်များကိုသာဝစ်ရီသူမဖျားအဆုပ်လေးခင်းကချင်းတောင်ထောင်းလိုက်တယ်လွယ်အေးအဆုပ်လေးထဲမှာဆေးကိုထုတ်ကရေဖြစ်မျောချလိုက်တယ်အေးရတဲ့ဝင်ကသူမဖျားဆူတောင်းလိုက်တယ်မျက်ရည်များကြလာပြီးအဖေရဲ့အဖေကိုသမီးအရန်တတိရရီဒီညအတွက်တော့လီပြီနှုံးဖက်ဖက်နဲ့အိပ်ပြောသွားခဲ့တယ်။တစ်ဖက်မှာမဟာဟာဇနီးဖြစ်သူဆုံးသွားတာကိုလက်ခံလိုက်ရတယ်။အရန်ချေရတဲ့ဇနီးကိုဆုံးရှုံးရတာကြောင့်မဟာရှင်ခွဲမတက်ဖြစ်ရတယ်။လက်ခံပြီးနောက်မဟာဟာအယူတယောက်လိုဖြစ်နေခဲ့တယ်။အရက်တောက်နေရင်ဝဒဝပုံရိပ်များကိုတူလိုက်နေရင်တဆိုင်ကိုစီလာလေလာပါတဆိုင်ရဲ့မိခင်ကသူ့အားကြည့်ပြီးစိတ်မရွှေမလန်းဖြစ်နေရတယ်။မနက်ပိုင်းသို့ရောက်တော့မဟာအမိုးပြေးခဲ့တယ်။သားမဟာဟုတ်ကဲ့မမီကျွန်တော်ထပ်မတောက်တော့ပါဘူးမိခင်မပြောခင်သူကြိုပြောလိုက်တယ်တကယ်လားသားရဲ့ကုမ္ပဏီကသားမရှိလို့မဖြစ်ဘူးသားရဲ့ကျွန်တော်နားလဲပါမမီဟုတ်ပါရဲ့ဒီတိုင်းနေလဲဇနီးဖြစ်သူကပြန်ရှင်လာတော့မိမမဟုတ်ပဲလေနော်တစ်ဖက်တွင်လေးပြင်းအိပ်ပျော်နေအောင်ဒေါခင်မေဦးဟာသူမလေးရဲ့မျက်နှာပြင်ပေါ်ရှည်ဖြစ်ပတ်လိုက်တော့သူမနှုတ်လာခဲ့တယ်ဟဲ့လေးပြင်းညီဒါလူအိတ်ချင်လားဟမ်အမေလေပြင်းနေလို့မကောင်းလို့ပါတော်စမ်းပါဟဲ့တော်အလုတ်သွားလို့ငါနှလုံးအကျွေးပေးချင်ရှည်အမေအကျွေးရဘလောက်တောင်လဲသိန်း100လောက်ရှိရဲ့ရှင်းရှင်းမနေနဲ့အလုတ်သွားလို့သူမနေကောင်းရုံလေးသားရှိသေးရဲ့မိထွေးဖြစ်သူကအလုတ်ကိုလွတ်လေသူမနှုံးဖက်ဖက်နဲ့အလုတ်သွားလေဟဲ့လေပြင်းတန်ရောတက်တာရဲ့လားငါသူမရဲ့နည်းနည်းပဲတက်တာပါရဲ့အခုရောစေးတောက်လာလားဘာမှမစားသေးလို့အတော့ရသေးဘူး ခက်ပြီနားပြီလို့နေမိထွေကိုကြည့်နေရကြာပြီနေအဖေမျက်နှာနဲ့မပြောချင်လို့အခုကပိုဆိုးနေရင်လေမာသမီးဆိုပြီးအနိုင်ကျင့်နေရထားလိုက်ပါဦးလေးရအလုတ်သမားကောင်းဆောင်ဟာရန်လျာနေရဲ့လေပြည့်ကိုကြည့်ကတက်ပြင်းချလိုက်လေသူမအုတ်တဲ့ရဲ့လက်အိတ်မပါလာသေးမို့လက်ဖွားများပေါက်ပြဲကုန်နေတစ်ဖက်တွင်မဟာဟာကုမ္ပဏီထဲဝင်လာတယ်ပေါ်ပြန်လာတဲ့အတွက်ကျွန်တော်တို့ဝန်ထမ်းများကြိုးစိုးပါရဲ့ဝန်ထမ်းများနေဝေးမဟာကိုကြိုးစိုးလေမဟာဟာမပြောနိုင်ပါရခင်ကအချစ်ရသူနဲ့အလုပ်တူတူတွဲလုပ်နေစဉ်အမတ်တရများယခုတည်းရှိနေသေးပြီကိုကိုကော်ဖီတောက်ပါအောင်ဆိုတဲ့အတောင်နောက်ထပ်ဘရောမှသူမကြနိုင်တော့ပါကိုတစ်ကျုပ်ကော်မတီမလာတော့ကော်မတီမှာဘာဖြစ်သေးလဲအားလုံးစင်ပြေပါရဲ့ပေါ့မဟာကော်မတီအတွက်စိတ်အေးရတယ်မန်ကိုအပိုင်သူစိတ်ပူရပြန်နေကိုတိညနေဆယ်လာမှာမီတင်ခေါ်ပြီကိုတိခေါင်းငိမ့်လိုက်တယ်ဆယ်လာမှာမီတင်ခေါ်တဲ့အကြောင်းကတော့မန်ကိုလှုပ်ခြင်းအတွက်သားဖြစ်တယ်မြေရောက်နေရာကတော့သူ့ရဲ့လူမသိရဲ့မြို့ပြမှာအင်းအောင်တွင်ဖြစ်တယ်မဟာနေလေဘထမင်းစားချိန်စိုက်တဆိုင်တို့အလားလမ်းမှာလမ်းလောက်သမားများကိုမထင်မှတ်စွာကြည့်လိုက်တယ်ဟွငွေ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 ကိုမိမရီယာအရန်တက်မှတ်တာပဲလားအရန်ပင်ပန်းတာတော့နေဘူးမရှောင်မိုးရွာမရှောင်အသက်ကငငယ်နဲ့လူကြီးတက်မှတ်မှုတွေလောကတွင်လူတွေအဖို့တော့မရှိမဖြစ်လောက်တဲ့အရာကတဝေတို့ငါဝါဆွေငွေပဲမဟုတ်ပါလားမဟာကသစိယလွဲလေဘယ်မိမကောမစုံငွေမဲ့သူလို့တက်မှတ်ထိုင်ထို့ကြောင့်သူ့ရဲ့မိခင်အပါဝင်ဖြစ်တယ်မိခင်ဖြစ်သူကသူ့ရဲ့ဖခင်ကိုငွေကြောင့်လက်ထက်ခဲ့ခြင်းဖြစ်တယ်မဟာကားမောင်းရေးပြောင်းလိုက်လေဆိုင်တဆိုင်တို့ရောက်တော့ကောင်မလေးများကโอ้เดรี่ไตจีอะยันมี้ไม่หนีไล่ตาไอ้หนองากองนี่ตาซอตึกก้าวมาเวสึกกู้ยิมเนี่ยก้าวมาอีตัวงารู้เมียนหนองเมียนมามะล่ะ
ဟုတ်ပါရဲ့မုတ်ဆိုးပိုဖြစ်တဲ့မဟာဟာသက်ဆိုင်ရှိတဲ့ကချစ်သူဘဝတွင်၄ချိန်တိတိကျူးလွန်ခဲ့တာ၏သက်ဆိုင်ရကြည်ပြွေးတာသူယူခဲ့ခြင်းဖြစ်ပြီး၃နှစ်အကြာသမီးကြီးစားလုံးနေခဲ့ပြီးလက်ထပ်ခဲ့တယ်သို့တော်လည်းပျော်ရွှင်ခြင်းကတလပီမကူခင်သူတို့ညောက်ကိုတေကွဲကွဲခဲ့သည်မဟုတ်ပါလားငန်းနဲ့သက်ဆိုင်ရမဟာဟာ ABC Black ကိုမှားလိုက်ပြီးကုံအောင်မော့ချပြလိုက်တယ်ပြီးမှမှားထားတဲ့စားကြများစားလျက်ကောင်မလေးများသူ့အားကြည့်ပြီးကြိတ်ကြွေကြိတ်ခိုက်နေရတယ်။ဟာဘီယာတောက်နေတဲ့ပုံလျာရောက်မိမိုင်နေအောင်။လိလေစာစားနေအောင်ကြည့်ပါလားလုံးဝအလံ။ငါတို့အဲ့ဒီဘဲကြီးကဖုန်းနံပါတ်ဒါမှမဟုတ် NGACT လေးသွားတောင်းကြမလား။သွားကြတာပေါ့။ကောင်မလေးများမဟာရဲ့အနာတို့သွားလျက်ဥပမင်္ဂလာပါ။မဟာကရှည်အားမောတောက်ပြီးပြုံးပြတော့သူ့ကောင်မလေးနှစ်ယောက်ကအရေးပြောသွားတော့တည်ဖို့မှတ်ရတယ်။ဒါနဲ့မင်းတို့ညောက်ကကိုပါရဲ့ IGACT လေးအပ်ချင်လို့ရတာပေါ့ရရလားဒါကိုရဲ့ IGACT ပဲထုတ်ကောင်းမလေးညောက်ကပြောသွားရင်ကျေးဇူးနော်ဥပမဟာကလက်ကန်အေးအားကင်ကထွက်လာရင်စိတ်ထဲကတော့တတော်ကိုမလွယ်တဲ့မိမာတွေပဲညနေပိုင်းတော့ရောက်တော့မဟာမီတင်ဝင်လေထိုးဆဲလာတဲ့မှာပြီးအယုံကြည်ရဆုံးလူလေးရောက်အပေါ်မှာစောင့်ကြည့်နေသည့်ငယ်သားများကအယောက်30ကျော်လောက်ရှိရင်အယုံကြည်ရဆုံးလေးရရဲ့နာမည်ကကိုသိမင်းသူရန်နိုင်စံမဟာရဲ့အနှက်ရောင်နာမည်ကဓာတ်ဖြစ်တဲ့ဒီနေ့မီဒီယာမနေ့ပြန်ငါနဲ့အတူနှစ်ယောက်လိုက်ခဲ့ဇာကျွန်တော်လိုက်မယ်ရန်နိုင်ရလေကျွန်တော်လေးလိုက်မယ်ဘော့စ်ကောင်းပြီကိုသိနဲ့မင်းသူကုမ္ပဏီဘက်လှည့်ထားပေးတခုခုဖြစ်ခဲ့ရင်အကာအကွယ်ပြအောင်လိုအပ်တဲ့လူတွေစုထားပေးဟုတ်ကဲ့ပေါ့ဒီနေ့မီဒီယာဒီလောက်ပဲတခုရှိရယ်ဇန်နဲ့ရန်နိုင်ဒီတစ်ခါကအရင်ကထက်သတိရှိဖို့လိုတယ်နော်မနေ့ပြန်မရှင်ကမဲဆောက်ကာစီနိုရောက်မှာပဲမီတင်ပြီးတော့လမ်းခွဲပြီးပြန်လာကြရင်အပြန်လမ်းကမောင်ရီစပြိုးနေပြီဖြစ်တယ်လမ်းတွင်ကားပေါင်းလာရင်စင်ရတာရက်ွက်အားတွေ့လျက်ထိုရက်ွက်ထဲသူဝင်သွားရင်ဘာကြောင့်ဝင်သွားမှန်းသူမသိပါထိုချိန်လူပြတ်တဲ့နေရာသို့ရောက်တော့စုတ်တီးစုတ်ပြတ်နွမ်းဖက်ဖက်နဲ့မိန်းကလေးတယောက်အားတွေ့လျက်ဒါသူနဲ့လျားတွေ့ခဲ့တဲ့လမ်းလုံးတမပင်ဖြစ်တယ်သူမလမ်းပီးပလက်ဖောင်းတွေထိုင်နာနေရင်ဘာရဲ့ကြောက်မှမသိမဟာရှင်သွားပြီးဟဲ့ဒီမှာဘာလုပ်နေရလဲသူမကားမိကြောင့်မျက်လုံးအလေးစုကလက်ဖြစ်ကာထားပြီးမဟာကိုမော့ကြည့်ရင်လေပြေနေလို့မကောင်းလို့ပါနေမကောင်းတာအိမ်ပြန်လာလို့မရအောင်လားအိမ်အိမ်မှာချက်ဒီနေရာတက်တောင့်တတာရှိမယ်ထင်လို့ပါဟန်ဆောင်လေးရဲ့အလားလို့မဟာကောက်ချက်ချမရင်ဟမ်ဘာလဲဒီလိုနီးနဲ့ရာကြောင်းတွေပေါငွေတောင်းတာလားလူကနေမကောင်းမှဆိုမှငွေစကားကြောင့်လေပြေတော်တာထွက်ရရင်ကျမရှင့်စီငွေတောင်းပြီလားမင်းမတောင်းပေမဲ့မင်းမူရအဲ့လိုပဲလေရှင်ကျမတက်တက်လာစော်ကားပြီးပြောနေရလားကိုလန်းကိုသွားပါကျမမကူညီခြင်းမနှောက်ရှက်ပါနဲ့မင်းနဲ့တူအိမ်တညဘလောက်လဲရှင်ပါစကားပြောရလဲကျမဘလို့မင်းမစားမျိုးမှတ်နေလဲရှင်ငွေပေးရင်ခေါ်အဲ့လိုရရင်မင်းမမျိုးမဟုတ်ဘူးဟာစွာလိုက်တာငါငွေပေးမှာပါအဲ့လောက်မစွာပါနဲ့တညောစဲသိမ့်လားသိမ့်လိုက်ရလားဒေါသထွက်လာသည်မို့ရှိတလောက်အားဖြင့်လေပြင်းညစ်ပရိုက်ပြလိုက်တယ်ရှင်မှတ်ထားရှင်တွေ့ဘူးတဲ့မိမရဲ့လိုမျိုးကျမမဟုတ်ဘူးစင်းရဲ့ပေမဲ့ကုတူးကိုရှင်တတ်တယ်မဟာစွန့်အားနေမိရဲ့မိမတွေကငွေမှတ်တာမဟုတ်ဘူးလားသူငွေပေးမိပြောတော့ပရိုက်ခံရရင်သူ့ဘာပထမဦးဆုံးစင်းရဲ့တမရိုက်ခြင်းဖြစ်တယ်ငွေကြည့်သူရှင်မာတာမိခင်တာမရိုက်ဘူးခဲ့ပါမင်းတွေ့မယ်တိတ်ကိုမာနာကြီးရဲ့မိမနောက်ထပ်မတွေ့ပြစီနဲ့လို့ဆွတ်တောင်းတယ်။ရှင့်လိုတနာယူကောင်လိုမျိုးယွန်းနေ။ထို့သို့သူမပြောပြီးအားနဲ့ချိနဲ့စွာမဟာအရှိမထွက်သွားရင်မဟာပားပြင်အားပုတ်သက်ကမဲ့ပြုံးတစ်ခုဆင်းလိုက်ပြီးဟင်းဘာလဲလေးပြေဆိုပဲမင်းကကြောင်ကောင်းကောင်းသိစေရမယ်။သူကားနဲ့ဝင်ပြီးချက်ချင်းမင်းသူစီဖုန်းဆက်လေးရဲ့မင်းသူငါမနေ့ပြန်စင်းရဲသားရက်ွက်ကလေးပြေကြောင်အကုန်သိကျင်တယ်။ရှာမရှိနဲ့ငါအတွက်သူမတရင်အကုန်ရကျင်တယ်။တခုမှမကြံခဲနဲ့โอเคဒါပဲမဟာဟာကားမောင်းရင်းနဲ့ကြုံပါလေမင်းငါပါအတွက်အျော်ပေးရမယ်ဟွန်းတွေ့ကြတာပေါ့ကွာစွာကျဲမလေးနေပြင်းအိမ်ပြန်ရောက်တော့မိချွေဖြစ်သူအားအမေဒီနေ့လောအခါလေးပါပေးစမ်းပါအေးဒီနေ့ဟိုးဘိတ်မှာဝိုင်းကောင်းနေထင်မရှိသေးလားအမေအိုးအေးညိနဲ့ငါအားနေရမဟုတ်ဘူးကို့ဘာသာချက်စားယူတော့ငါသမီးအပြင်ခဏသွားရင်စားအောင်သွားဝင်နေရပြောတယ်ထိတ်ထားအတွက်ပါချက်ထားလိုက်ငါကြော်ထားသုံးနှုံးရှိရင်ညီတောင်စားငါသမီးအတွက်နှစ်တောင်ဟုတ်ကဲ့မေ
tomorrow ရက်ကွက်ကမိမမှန်တဲ့အတွက်ယခုလည်းနေမကောင်းတဲ့အကြောင်းမောပန့်နေသည့်အထက်ထမင်းမှာမိမွေပြီးချက်ရတော့မည်လေထမင်းချက်နေစဉ်ထိတ်ထားပြန်လာခဲ့တယ်။ဟဲ့ခွေးမထမင်းအခုမှချက်တော့လားဟမ်ငါပိုက်စားနေပြီ။ထိတ်ထားအမအခုမှအလုပ်ကရောက်လို့ခဏလေးနော်ချက်တော့မှာပါ။ထိတ်ထားရေနွေးကျန်းတောက်နေရင်လီပီရဲ့ကြော်ပြင်ကိုရေနွေးပူပူဖြစ်လောင်းလေ။အာပူတယ်ကျက်သွားပြီထင်တယ် sorry နော်ငါလက်မခံလို့လေပြည်တယောက်ရင်နွေးအလောင်းခံရတဲ့အတွက်ကြောပြင်ဟာတကယ်ပူလောင်နေထိုးဖူကိုကြိတ်မိတ်ခံရင်ထမင်းရည်အားငှဲ့လေနာကျင်တာကြောင့်သူမအော်၍ငုံမနိုင်ပါမျက်ရည်များကတားဆီးလို့မရနိုင်အောင်တသွင်သွင်စီးကြနေရတယ်ထမင်းကျက်သောထိတ်ထားဥကအရင်စားလေသူမနာကျင်လွန်၍အင်းကြီးကိုအသားရချွတ်ပြီးရှိရဲသွားတိုက်စီလေးကိုမမိတမိနဲ့ထဲ့လေအရန်ငိုခဲ့ရအတွက်နှာသီးလီယာနီမြန်းနေပြီးမျက်လုံးတို့ကဖောင်းဧကရဲနေလျက်အင်းကြီးခပ်ပပလေးကိုဝှက်ထက်လိုက်လျက်တန်ရကြောပြင်ကိုကြည့်မကောင်းစေတော့ပါဘယ်ဘက်ကြောပြင်လေးဟာလက်တပွားနီနီအပူလောင်ထိုင်သွားလိုက်စေထဲ့ပြီးဘိုက်ကစားနေတဲ့အတွက်ထမင်းသွားစားတော့ငါးကြော်ကဘာမှမရှိတော့ပါဘာမှပြန်မပြောရတဲ့အတွက်ထမင်းဖြူလေးကိုစီစံစားမိအလို့စီရရှိမနေတော့ပါစားပူကလည်းရေတောင်ကျင်းထိုင်မျက်ရည်များနဲ့တက်ပြင်းချကထမင်းဖြူကိုအရေးနဲ့ဆန်းကားစားလိုက်တယ်။ဒီညအဖို့တန်ရာကသူမကိုဒုက္ခပေးနေပါပြီ။ပူလောင်မိကြိုက်ခဲနေသည်။ဆောင်းတွေမဟုတ်တာပဲသူမကျေစွတ်တင်မိရဲ့။ဒီနေ့ညသူမမှောက်နေတာအိမ်နေရဲ့။အိမ်မပြောခဲ့ပါ။မဟာအိမ်ပြန်ရောက်တော့ဒေါ်အီဂရီဟာ"တပြန်လာပြီလား။နောက်ကျရင်နော်။မီတင်ရှိလို့ပါ""ဩအင်းမမမီတောက်တခုလောက်ပြောချင်လို့ကျွန်တော်သိပြီးသားပါ"မမီစိတ်ဆောင်ချက်မလို့မလားမမီသဘောပါမဟုတ်ဘူးတာမမီပြောတာသိချာနားထောင်ဟုတ်ကဲ့တောင်းတော့အိမ်တော်ပြုတ်စေခြင်းနဲ့ဒါအတန့်ရွယ်လောက်မမီတငယ်ချင်းတားရီတောင်အိမ်တော်ကိုစီနဲ့ကလေးရီတောင်ရတဲ့သူရနေပြီဒါကြောင့်တောင်းမမီကတော်ပါအောင်မမီကျွန်တော်နှလုံးသားကိုကျွန်တော်ကိုယ်တိုင်ဆုံးဖြတ်မယ်အိမ်တော်ပြုတ်ပြီးပြီပဲတားရဲ့တဆိုင်ရလောကကြီးထဲရှိမနေတော့ဘူးလေတားအနေနဲ့တယောက်တည်းဘလို့နေမလဲမမီဆိုတာကလည်းတီမြဲတဲ့လူမဟုတ်ဘူးတာမမီနောက်ဆုံးအချိန်မရောက်ခင်အထိတော့တားနဲ့ချွေးမနဲ့မြေးတွေကိုမြင်သွားကြင်သေးရဲ့စိတ်ရှုပ်တယ်ဗျာမုတ်ဆိုးဖို့ဆိုတာကောင်းတဲ့နာမည်မဟုတ်ဘူးတာဒါဆိုမမီလည်းမုတ်ဆိုးမှာပဲလေဘာဖြစ်နေလို့လဲနေဝင်းမဟာငါနှိမ့်မင်းနော်ငါမုတ်ဆိုးမှာစဖြစ်တော့ကနေနေငါလူတွေရှိမှဘလို့ရက်တီခဲ့ရနေမင့်နေပြီလားဟမ်ဟုတ်ပါရဲ့မမီရောလူတွေကငွေမတ်တဲ့မိမဝီမတ်လို့သူမယောက်ျားပြန်သက်သည့်မိမလို့တမောက်ကြိုင်။ဒါဟုတ်ချင်လေဟုတ်မင်းမဟုတ်ချင်လေမဟုတ်ပါ။သူတိတာသူ့မမီကသူ့တဲ့တီကိုငွေကြောင်လက်ထက်ခဲ့သည်ဆိုတာကိုပြီ။မမီပြောလို့ပြီးပြီလား။ပြောလို့ပြီးလဲကျွန်တော်နားတော်မယ်ပင်မန်းနေပြီ။မပြီးသေးဘူးမဟာ။နေကျင်ဖက်တွေ့ရမယ်။ဒါကနေလက်ထက်ရမည်ကောင်းမလေးပဲ။လက်မထက်နိုင်ဘူးမမီ။ဒါဆိုလဲမင်းရင်ဘန်နဲ့ချရတဲ့မိမအောင်ရှာ။ပြင်ငါစီခေါ်လာခဲ့။ရုပ်ချောဖို့မလို့အစင်တန်းမလို့စားတက်ဖို့လည်းမလို့အကုန်ပြောမင်းချမ်းသာဖို့လည်းမလို့ဒါပေမဲ့စိတ်တက်ကတော့မြင့်မြတ်ရမယ်မမိစကားကြောင့်သူရဲ့ခြင်းနဲ့ငွေမတ်တဲ့မမီကဘာကြောင့်အခုလိုပြောလာတာလဲသူနားမလဲပါတေချာတာတခုတော့သူသိလိုက်ပြီမမိသူမတငယ်ချင်းတွေလို့မြေးချီချင်တာပြီမမိပြောသလိုသာဆိုကျွန်တော်ကချက်ချင်းပဲလမ်းပြတောင်းစားနေရဲ့မိမကောက်ယူရမလို့လို့ပဲနော်နေဝေးမဟာငါအကုန်ပြောပြီးပြီနေဟာနဲ့ပဲ့ပဲ့ရွဲ့ရွဲ့ဆောင်းဆောင်းဆွိတ်ဆွိတ်ငါကြည့်မဆိုင်လိုချင်တာစိတ်တည်းမြင့်မြတ်ပြီးတိမ်မွေးရဲ့ချွေးမှာပဲကောင်းပြီကျွန်တော်စဉ်းစားလိုက်အောင်မယ်ထို့သို့ပြောပြီးမဟာအိမ်မောတက်သွားလျင်ဒေါ်အီဂရီယာကိုနေမင်းမဟာရဲ့ရှင့်သားရှင့်လိုပါပဲပြောရအရန်ခက်တယ်ညပိုင်းကုန်ဆုံးပြီးမနက်ပိုင်းတော့ရောက်တော့မဟာမဲဆောက်ဘက်သို့သူ့ရဲ့လူယုံစံနဲ့ရန်နိုင်တို့အတူသွားလျင်ရိမ့်မိမီဆို၍ကြံသည့်ငယ်သားများကို9ရောက်စီခွဲထားလေဇန်ပစ္စည်းပါရင်မဟုတ်လားအကုန်ပြည့်စုံပါရဲ့ boss ကမ်းပါလားတေချာကူးဆိုင်နော်ဒီတစ်ခေါက်ကလုံးဝအနေရရှိသူတို့ဘက်ကလက်နဲ့အင်အားများရဲ့ဟုတ်ကဲ့ပေါ့တစ်ဖက်တွင်ဒေါက်ခင်မေဦးပြန်လာရင်လေပြင်းကတန်ရာကြောင့်အပြားပူရေးတက်လေဟဲ့ကောင်မအခုထိမထသေးဘူးလားဖဲရှုံးနေတဲ့အတွက်လိုက်၍မဲလေတော့တယ်နေမကောင်းလို့ပါမေးကြီးသေးလိုက်တော့နေမကောင်းအခုထိမပြောက်သေးဘူးလားအမေရဲ့ထိတ်ထားသမီးကိုရင်သွေးပူပူနဲ့ကြောင်းအောင်လောင်းတာလေသမီးဘလို့နေရမလဲညီအတော့မကြလို့ပေါ့တောင်းအခုချက်ချင်းအလုပ်သွားလို့ချေငါပတ်စံလို့ရအမေရဲ့တရက်လောက်လေးပဲပြီးနာပါလား
သမီးလှုပ်လို့တော့မရလို့ပါတောင်းမှန်ပါရင်သူမစိတ်ရင်းဖြစ်ပြောနေတော့လေဒေါက်ခင်မေဦးကလက်ခံမိမဟုတ်လူနေရာတောင်းမှန်မမဟုတ်ဝေသာဖြစ်တယ်ညီမတော်လားမတော်ဒီခြံထဲကနေထွက်သွားမလှုပ်ပါနဲ့အမေရဲ့သမီးအလုပ်သွားပါမယ်ဒီကနေထွက်သွားရင်နေစရာမရှိလို့ပါတောင်းမှန်ပါရင်သူမမျက်ရည်များအလုံးလိုက်ကြားရရင်ဒီခြံလေးကိုသူမခင်တွေ့တယ်ဖခင်ရှိတုံးကတာယာလှရဲ့ချန်လေးယခုတော့ပူလောင်လွန်လိုက်သူမတန်ယာကိုစေးလိန်ဖို့ရန်လဲစေးကမရှိအပူလောင်တဲ့အရာသာဘလို့ခံရလဲဆိုတာခံဘူးသူတိုင်းသိမြင်ထင်နေတော်ပါသေးရဲ့အတွင်းငယ်နေရတော့လွတ်နေခဲ့တယ်ဒါကြောင့်သူမအတွင်းငယ်ခဏနှောင့်ဝင်လေအတွင်းငယ်အတော်လေးငယ်နေပြီလေသူမအဆက်အကြောက်ကြီးပုံကရှေးခေတ်လူသားမလေးလို့ထင်ရဲ့သူတကူလုံးကောက်ကြောင်လေးကဘလို့ဆိုတာမိသူများမသိရပါခပ်ပပအဝိထေများသာဝတ်တယ်ဒါတော့တနာတဲ့သူများကပြီးလို့ဝရရင်သူမအနေနဲ့ဝယ်မဝင်နိုင်မအလောက်သာလုံနေရင်ထမင်းတော်နဲ့မမှန်ပြီဘဝကြီးကိုတွေးကအလောက်ကိုတွားရင်လမ်းတွေငုတ်ဆိုင်တဲ့သူမငုံမီရင်တစ်ဖက်တွင်မဟာဟာကာစီနိုရုံတို့ရောက်ပြီးဖြစ်တယ်တရုတ်များနဲ့အလောက်လောက်ရသည်တရုတ်စကန်ပြန်ဟောင်းမင်းတို့ငါတို့တတိမာထားရဲ့ပစ္စည်းပါခဲ့လားပါတော့ဗောမင်းတို့ရောရှောင်းဝင်ရောက်ရွှေပဲမဟာနဲ့ထိုတရုတ်ကြီးတို့ပစ္စည်းများလဲလျက်ရသည်နှင့်မဟာပစ္စည်းများကိုဖွင့်ကြည့်လျက်အပေါ်ပိုင်းရသာငွေသားဖြစ်ပြီးအောက်ကဆက်ကူရေးကြည့်ပြီးမဟာမဲ့ပြုံပြုံပြီးတနတ်အားထုတ်ကထိုတရုတ်ကြီးအားလှမ်းပြလျက်လက်မောင်းထိသွားလျက်ဟဲ့ရောင်နေတထည့်ကိုကောက်ခွဲကြမဟာဇန်နဲ့ရန်နိုင်ဟာနေရာကိုကြည့်ယူကြလျက်ရန်နိုင်ဇန်သတိထားကြနှစ်ဖက်လုံးကပြစ်ခတ်ကြလျက်ဟိုဘက်ကလူတော်တော်များများတန်ရာရသွားလေမဟာဟာသူ့ရဲ့ပစ္စည်းအိတ်ကိုသွားယူလေဟင်နေဝေးမဟာလွယ်လွယ်နဲ့တက်လို့မရအောင်ဇန်နေရန်တိုင်းပြန်နေရော့ငါတို့ပစ္စည်းပါပြန်ယူသွားဘော့ကရောငါညနေရောက်ပြန်ခဲ့မယ်ဟုတ်ကဲ့ပေါ့တပည့်နှစ်ယောက်ကိုအရင်ပြန်လှုပ်ပြီးမဟာနေရိတ်ခဲတယ်အခုမှသူ့ကြည့်မိရင်ပေါင်လေလောက်ကကြည့်ထိထားလေဘောင်းမရအမဲဖြစ်တာကြောင့်မတိရပြီသို့တော့သွေးများကစီးကြနေသည်မို့သူသတိထားမိရဲ့တက်ပါတယ်ဒီလောက်လေးရှင်းလိုက်ရပဲတွုံယုံသာပြုံးပြီးဒီတိုင်းထိုကာစီနိုရောင်အတွင်လိုက်ကြည့်လေပေါင်လေကသွေးများကလည်းစီးကြနေစေဒီတိုင်းမပြန်မဖြစ်တော့ပါထို့ကြောင့်အချိန်ဆွဲမနေတော့ပဲပြန်လေလေပြေကနေ့လေဘက်အရန်ပင်မနွမ်းဖက်နေလေလေပြေအစင်မပြေလဲအိမ်ပြန်တော့လေပြန်ရင်အမေရရိုက်မှာဒီနေ့အဖိုးပတ်ဆက်မပိုင်အမေရစူပြီးရိုက်အောင်မှာဦးလေကျုံကလည်းအယမ်းနာတယ်သူမတကယ်မခံစားနိုင်ပါရွှေထွက်လင်းပို၍ပင်ဆိုနေအလौတမားကောင်းဆောင်ဟာစိတ်မကောင်းရင်ဝလဲဘာမှမတတ်နိုင်ပါငါတူမရဲ့ဘာဖြစ်လို့အဲ့တာမီပေါ်တွေ့ကက်နေရလဲနေပြီသူတို့တာမီကိုတွေ့ကက်နေရမဟုတ်ဘူးအိမ်လေးကိုမခွဲနိုင်လို့ပါဖိဖီချန်သားရဲ့အိမ်လေးကိုနေပြီတကယ်မစွန့်ခွာရဘူးအေးပေါ်လေငါတူမအဆင်ပြေသွားမှာပါဒီညနေရောနားလိုက်တော့ဒီမှာပဲနားနေလိုက်ဥလေးပစံမလျှော့ပါဘူးမဟုတ်တာပဲဥလေးရဲ့လေပြီခွန်အားနဲ့လှုပ်လို့ရရင်ငွေပဲလိုချင်တာပါအေးပါငါတူမရဲ့ဒါဆိုလေနေသားသလိုသားနေညနေဆောင်တော့သူမဖြည်းဖြည်းချင်းပဲအိမ်ပြန်လာခဲ့လေလမ်းမီယာမှိန်မှိန်လေးအောက်တွင်သူမမောနေရတာဝင်ထိုင်လိုက်လေစိတ်ထဲတွင်ဘယ်ချိန်မှငါတီသားမိလက်တရရုံထွက်မှလေထို့ချိန်သူမရှိတွင်ကုညီပါအောင်အလင်းရဘာမှမမြင်ရပေမဲ့သွေးညီနန်းကအယမ်းညီလေဟုတ်ပါထို့လူကနေဝေးမဟာပဲဖြစ်တယ်ရွာအဝင်ကားပိန်ပေါက်သွားတာကြောင့်ဒီနေ့အဖို့တတိယရက်ွက်စီတို့ပြန်ရနိုင်မည်မဟုတ်ပင်သွေးလဲအထွက်လွန်နေအတင်းပြီးတော့သာရှောင်နေရတယ်ဟင်ရှင့်ကိုကြီးပါအာသူမရှိတွင်ရိုင်ကြသွားရဲ့မဟာငြိမ်နေလျက်ပင်ဟဲ့လူဟဲ့လူဟာဒုက္ခပါပဲငါတော့အိပ်ဖို့စားဖို့အစင်မပြေငါဘယ်လိုကူညီရမလဲမဟာသူမအကြောင်းတပည့်စီကကြာပြီးနေပြီဖြစ်တယ်။ဒါကြောင့်လေတိုက်ဆိုင်လုံးစွာသူမနဲ့တွေ့ရရင်လေပြာတန်ရာကနာနေရဲ့ကြမဟာကိုတွဲခေါ်ကလာလျင်မှောင်နေပြီမို့ဘသူမှလည်းမမြင်ကြပါ။ချုံပုတ်တနေရာတွင်မဟာကိုအရင်ထားခဲ့ရင်အိမ်ထဲအခြေအနေကိုအကဲခတ်လျင်သူမအိမ်ထဲအရင်ဝင်သွားလျင်သူမမျက်နာလျောက်နွမ်းဖက်လုံးနေရင်ဟဲ့မိလေပြေညီမျက်နာဘာဖြစ်တာလဲ။ဖောက်သွားခံလာလားခနဲ့တလို့ရွက်တလို့နဲ့ပြောလိုက်တယ်။တာမီနီယလေးပြအားကြည့်ပြီးလောင်ငယ်လေး။သူမဘာမှမပြောချင်၍ထမင်းပကံနဲ့ထမင်းနဲ့ဟင်းအကြံများထည့်ပြီးသူမိုက်တဲတဲယူသွားလေး။
တော်ခင်မေဦးဟာဟဲ့မိလေးပြီဒီညအိမ်သေးချာကြည့်တာငါသမီးတငယ်ချင်းမွေးနေသွားမလို့ဟုတ်မေသားမီးနှစ်ယောက်ထွက်သွားလေလေပြာထိုသားမီးကြော်သွားတော့မဟကိုသူမရဲ့တယ်လီတဲ့ခေါ်လာခဲ့တယ်တယ်လီကကျင်းပြီးလုံချုံနေနှွေဘက်ပြောတာပါဟေ့လို့ဟေ့ထပါအောင်ကျမခေါ်နေရကြားသေးလားသားမီးပုံမပေါ်သေးအတွက်မဟရှင်ပန်းနာသူမရဲ့နားဆွင့်တော့တော်ပါသေးရဲ့နှလုံးဝခုန်နေသေးလို့သူမကိုသူမစိတ်မပူနိုင်တော့ပဲဘာမှသိမတော်သားမဆက်သူတယောက်ကိုသူမပြုစုနေခဲ့တယ်။လေပြာသူမရဲ့ပေါင်လဲနာထိအောက်ကနေဘာမီကိုဖျဲလျက်တော်ပါသေးရဲ့ရှက်ထီထားလို့ဖြစ်တယ်။သူမထိုတန်ရောင်ရေးဖြစ်စေပေးပြီးထဲစရာဘာမှမရှိရာကြောင့်နန်းတွင်မုတ်ကိုတင်ထဲထားပြီးသူမအင်ကြီးစားပြစ်စီထားပေးလျက်ဟဲ့လူဟဲ့လူမတိသွားနဲ့အောင်နော်ကျမမတနေ့လုံးတနေ့စားမလို့ပါ။အေးတယ်မဟကွာသူစမ်းကြည့်တော့ကိုကအရန်ပူကျင်နေလေရေစလုံးအားယူပြီးအဝိရေစုံဖြင့်သူမမဟာရဲ့နှဘူးပေါ်တင်ထားပေးလေဟဲ့လူထားပါအောင်ဟဲ့လူမဟာဟာမိန်းတာမိန်နေလေရေနှွေးပူလောင်ထားတဲ့မိမိမှာနာရွေမအားသစိမ်းကိုပြုစုနေရတဲ့အဖြစ်ခေါ်ရွေမရတဲ့သူ့ကိုလေပြင်းဆက်ရွေမခေါ်တော့ဘဲမဟာနဲ့အနေငယ်ခက်ကွက်ကွာလေးဘီးတဆောင်ကွက်ကွက်လေးအိမ်နေလေမဟာတရင်တို့တော့စိတ်ထိတ်မဘယ်နေရာရောက်နေရလဲ။ဘာမီအိတ်ထဲမှာဖုန်းကိုထုတ်တော့မာတာမိခင်ကြီးကမစ်ကောပေါင်းနေတာမဟုတ်ခေါ်ထား යි ။နိုင်ကြည့်တော့အချင်းကမနဲ့တနိုင်ထုံးနေပြီဖြစ်တယ်။ဖုန်းမီအားထုတ်ကြည့်တော့သူ့ရဲ့ဘေးမှာခွေခွေလေးအိတ်နေရဲ့ဟိုနေရာသူ့ပါအောင်ရှိုက်သွားကလေးမှာဟွမေကငါ့ကိုကဲလိုက်တယ်ပေါ့။မဟာလိုက်ကြည့်မိရဲ့တဲရလုံးပေမဲ့တကယ်တရောင်းစားနေရဲ့နေရာအလားပဲ။ဖုန်းမီကြောင့်သူ့မနိုးလာခဲ့တယ်။ရှင်နိုးပြီလားတရားနာသေးလား음ဒါဘယ်နေရာလဲဒါကျမအိမ်လေးမင်းအိမ်ကအရှိအအိမ်မဟုတ်ဘူးလားကျမအိမ်ဟုတ်ပြီမဲ့ကျမမပိုင်ဘူးလေငါပြန်မယ်ထမင်းတော့စားသွားလေရှင်မင်းညာနေရဘာမှမစားရသေးဘူးမလားရုပ်တရက်သူမဟာသူမကိုတိုင်းထမင်းပကန်းစီတို့အကြည့်ရောက်သွားရင်မင်းညာနေရထမင်းမဟုတ်လား음ရှင်ကိုခေါ်တာပဲရှင်မမနှုတ်လားဒါကြောင့်ထထပြထားတာအမမတိမဟာပြုံးမိရဲ့မိငါအောင်မြှွှဲနေရလားရှင်မရိုင်းလိုက်လားရှင်ဦးတီကိုခေါ်လာလူသားချင်းစာနာထောက်ထားလို့ထို့အချိန်မိလေးပြီဒါကဘာရီလဲဟမ်သူမထိတ်လန့်စွာအမေမဟုတ်ဘူးနော်မဟုတ်ဘူးအမေထင်တယ်လို့မဟုတ်ဘူးထင်နေရမဟုတ်ဘူးညင်နေရတညလုံးဒီကောင်နဲ့အတူရှိနေရနေရငင်းညင်သေးရလားအမေမဟုတ်ဘူးသူမဖြေရှင်းလို့မတတ်ပါမဟာသည်စိတ်တော်ပြီးမင်းမထင်ရအောင်နော်ဘာလဲငါအကူညီရအောင်အယောင်ပြပြီးထောင်ချောက်ဆင်လာလားလေပြင်းညာမျက်လုံးပြူသွားကမဟုတ်ဘူးကျမတကယ်မသိဘူးစီရနာနဲ့အကူညီရပါအမေထင်တယ်လို့မဟုတ်ပါဘူးလုံးမနေနဲ့မိလေပြီတညာလုံးအတူရှိနေပြီဘာမှမဖြစ်ပါဘူးဆိုတော့ဘသူကယုံမလဲသူမမျက်ရည်များဝဲလာရတယ်သူမမသိရတဲ့သူနဲ့လက်ထပ်ခြင်းကိုသူမမလို့ကျမအချစ်ဆိုတာသူမအတွက်ပါလဲလို့အပြေပြန်ထုတ်ရမိအဖြစ်ပါမဟာရတယ်အနည်းကဘလို့ဖြစ်စေခြင်းလဲဖြစ်စေချင်တာငါသမီးကိုတင်းတထောင်နဲ့တင်းထောင်အနီကတင်းထောင်ခိုင်းတာလားဒါမှမဟုတ်အနီလေမှာသမီးကိုကျုပ်စီမှာရောင်းနေရလားကြိတ်တယ်လို့ထင်နိုင်တယ်ဟွဝီးမတ်တာပဲကောင်းပြီခမားလိုချင်တဲ့ပမာဏကျုပ်ပေးမယ်ဒါပေမဲ့ဒီကလေးမနဲ့ထပ်မပတ်တဲ့နဲ့အခုကစပြီးဒီကလေးမကျုပ်ရဲ့ငွေနဲ့ဝယ်ထားမရပဲလေပြာခေါင်းခါကဟင်းကျမရှုံမယူနိုင်အမေသမီးတို့မယူကြီးမယူလို့မရဘူးဒီချမ်းလေပေါင်ထားအကြောင်းပြန်ရွေးဖို့ပတ်စံမရှိဘူးအမေသမီးအလုပ်တွေလုပ်ပြီးဆက်ပါမယ်နော်ဒီလူတော့မယူပြစီနဲ့ညီဖာခံပြီးဆက်ရင်တော့အကျွေးရကြေးမလားလောက်ခလီကတပဲ၆ပြားနဲ့မဟာသည်လက်ကင်ဟန်ဖုန်းလေးယူကအေးဆက်မနေ့ပြန်ဗန်မှာ3500ထုတ်ပြီးငါကြည်လာခဲ့အခုကမောမလင်းသေးဘူးလေးနာနဲ့ချက်ချင်းလာခဲ့မဟာဖုန်းချပြီးဒေါက်ခင်မေဦးကိုကျေနပ်ပြီမလားကြုံနာခြင်းနဲ့ဒေါက်ခင်မေဦးကလေပြည့်ရဲ့တဲမှာထွက်သွားပြီးကြီးကငါသမီးမမဟုတ်တာပဲမတနာနိုင်အဲ့ကောင်နင့်ကိုဘာလို့လို့အဓိကငါသမီးနဲ့ငါကောင်းကောင်းနေရဖို့ပဲလေပြည့်တယောက်ဆက်ရွေးအိတ်မနေတော့ပဲဒူးနဲ့မျက်ရည်တုံနေတော့တယ်မဟာဟာမိဘဖြစ်냐လဲနားညိလာပြီရှင်ကျမကိုလက်မထပ်ဘူးလို့အမေကိုပြန်ပြောပြီပါငါရောမင်းကိုလက်ထပ်မယ်လို့ပြောနေလို့လားဒါဆိုဘာလို့လက်ခံနေသေးလဲဟာအိမ်မမမီတယောက်တည်းဖြစ်နေလို့အင်ကိုခေါ်ရောင်မှာသ
တလက်စားတဲ့အင်ကိုရသွားပြီလေရှင်ပြောတဲ့တင်းနဲ့ထောင်ကျမပြန်ဆက်ပါမင်းမင်းအတွင်းကလေးစားအားလုံးဖြုတ်ရရင်တော့ဆက်နိုင်မှာမဟုတ်ဘူးတကယ်သွေးအင်းလုံးနဲ့သက်ဆိုင်ပြီးနောက်မဟာကအရင်လိုပျော့ပျော့ရွှင်ရွှင်နေလို့မရတော့ပါတန်တာပူဆွေးကသူ့ပူလန်လုံးနဲ့မနက်ပိုင်းတော့ရောက်တော့စံရောက်လာခဲ့တယ်စံဘယ်မလဲတင်းနဲ့ထောင်ကားထဲမှာပါဘော့စ်ကားရောဘိန်းပေါင်နေရဲ့ကျွားပြမဝက်ရှော့ဖုန်းဆက်ခေါ်ပြီးမိမလိုက်သွားလိုက်ဟုတ်ကဲ့ပေါ့မဟာဟာငွေသား2000ကိုဒေါခင်မေဦးပါပေးလိုက်တယ်နောက်ထပ်စည်းနေလားမရှုံးနဲ့ဟုတ်ကလေးမလာခဲ့ဘာလုပ်နေလဲသူမမျက်ရည်များနဲ့ကြည်နေလေအင်ကိုပြန်ကြည့်ကသူမအားနေစွာထွက်လာတယ်မိဘတွေယူလာလဲအင်ကြီးတွေပါမလုံးမင်းဝိတ်တွေကငါ့အင်အားလက်နီးဆုပ်ထက်တာအကြောင်းဆိုးနေလာတက်အချိန်မရှိဘူးသူမသူ့ခေါ်ရာတို့လိုက်သွားတယ်အင်ရှိတို့ရောက်တော့သူမပါဇက်အဟောင်းသားကြီးဖြစ်နေရဲ့ကြီးကျယ်ခမ်းနားလိုက်ပုံများနန်းတော်ကဲတို့ပြီးစင်လာခဲ့ဟုတ်သူမကြောက်ကြောက်နဲ့စင်လာပြီးသူ့နောက်မှလိုက်လာသည်ငိုထားတဲ့အတွက်သူမမျက်လုံးများပေါင်းအင်းနေရဲ့သားမဟာမိမခိုးလာလားဟုတ်တယ်မမီပဲချွေးမလိုချင်ညာမဟုတ်လားဟုတ်ရဲ့လားသားရဲ့မမီပဲပြောရလေပတ်စံမရှိလဲကိစ္စမရှိဆိုအခုဘလို့လဲပညာဆန်းနေရဲ့ပေါ့မမီသားသမီးနှစ်ယောက်စကားပြောနေသည်ဟုသူမတမတ်တလင်းပေါ်ထိုင်ကနားထောင်နေရဲ့။သမီးဆိုဖာပေါ်ထိုင်လေမဟုတ်ရင်ယောဂရမယ်။ရှာပါလေ။မဟာသည်မမီမီးကိုပြောနေရလေ။လေတန်းအနေငယ်မှနေရဲ့အတွက်မဟာကိုသူကြောင့်မိကဆိုဖာပေါ်တက်ထိုင်နေ။ဒေါ်ဧကရိယသမီးနာမည်ဘယ်လိုခေါ်လဲ။လေပြင်းညစ်မှာဥမိုနာမည်လေးကချစ်စရာလေးနူးညံ့နေရပဲ။ဟုတ်ကဲ့။သမီးလေပြားတောက်တကယ်ချစ်တာလား။မျက်လုံးလေးကလေးကလေးနဲ့မဟာကိုသူမကြီးရောမဟာကောင်းကြီးပြိုင်ဟုတ်ဟုတ်ဟုတ်ကဲ့တကယ်ချက်ပါရဲ့ဒေါ်ဧကရီပြောမိရင်ဒါဘယ်ရဘလို့ခေါ်လာမှမသိပေမဲ့ကလေးမလေးကအဆက်ကြီးအကြောက်ကြီးတိမို့ဒေါ်ဧကရီသဘောကျ යි ပြမန်းနေရောပေါ့ဒါမဟာသမီးကိုအခန်းထဲခေါ်သွားလေသူမလည်းရေချိုးချင်နေမှာပေါ့ဟုတ်ကဲ့မဟာကသူ့ရဲ့အခန်းထဲသူမခေါ်လာလေမင်းရေချိုးလေလေပြည်ရေချိုးလို့မရအောင်ရေချိုးလို့မရတော့မင်းကနူးနေလို့လားကြောကုန်းမှာတန်ရာရှိလို့ပါစာမဖွဲလောက်တဲ့အနာလေးသွားချိုးကြည့်ညစ်ပတ်နန်းစော်နေရပဲတကယ်မချိုးရဲလို့ပါတောင်းပန်မိုင်းစိတ်မရှိတော့သည်မဟာသည်ထပြီးသူ့မအင်ကီအားအတင်းဆွဲချော်လေမလုပ်ပါနဲ့အရန်ရှက်နေရပေါ့ဟုတ်လားမလုပ်ပါနဲ့တောင်းပန်မိုင်းလေပြည်နာလို့ပါအင်ကြီးသည်မဟာကြောင်ပြဲသွားလေတရားကသူ့မအင်ကြီးနဲ့ကက်နေရတော့မဟာဆွဲချွတ်သောတပြင်းလုံးတွေးစိမ့်များစိမ့်ထွက်လာ၏။လေပြားရှက်လွန်၍ထိုင်ချလိုက်ပြီးလက်များဖြင့်ကာကွယ်နေ။ကျောကုန်းကလည်းတွေးများစည်းကြနေသည်မှမြင်၍ပင်မကောင်း။မဟာသည်ဟင်ကနေဖြစ်သွားရ၏။မင်းကျောကုန်းကဘာဖြစ်တာလဲ။နားရဲမင်းနေရလေဘာဖြစ်တာလဲ။ရှင်ရွေးပုလောင်ချခင်ရလို့ပါ။ဘသူလုပ်တာလဲ။ထိတ်ထားဦး။မဟာသည်အရေးပြားကုဆရာဝန်အားအလီအမြန်ဖုန်းဆက်ခေါ်လျက်ဆရာဝန်ရောက်တော့တေချာစစ်စစ်ကုသပြေးကိုနေဝင်းမဟာသူမအညာမပေးသေးနဲ့ပြီးတော့တန်ရာပိုးမဝင်စေဖို့အရက်ပြန်လေးနဲ့တေချာစေပေးဟုတ်ကဲ့ဒေါက်တာဆရာဝန်ပြန်သွားတော့သူမမဟာကိုကြည့်ကရှင်ထိတ်ထားဖို့ဘာမှမလုပ်ပါနဲ့နော်မင်းမငါ့ကိုပြန်ပြောပိုင်ခွင့်မရှိဘူးလေပြင်းကြီးဟုတ်ပါလေသူမကမဟာအတွက်တော့အမှောင်အမွှားလေးပဲဖြစ်ပါ යි မိမထက်ငွေဝယ်ကျွန်းဆိုပုံမှန်လိမ့်မယ်ငုံမင်းနဲ့မင်းကိုဈေးကုပေးခြင်းလို့ကုပေးနေရမဟုတ်ဘူးမင်းနေကောင်းရင်နားရဖို့မစင်စားနဲ့ဟုတ်လေပြင်းနားလေပါရင်ရှင်ရအကျွေးရှင်မှာလေပြင်းဆက်ပါမယ်ဒီဘဝတက်တက်ဒီနေ့ရစားပြီးမင်းငားမယ်ကိုနားခင်ရမယ်ဥပမာငားတိတ်ဆိုမင်းတိတ်ရှင်ဆိုမင်းရရှင်ရမယ်ခေါ်စမ်းငါ့ကိုတခင်လို့မာမီရှိမှာတော့မင်းတခင်လို့မခေါ်ရအောင်သူမမျက်လုံးများတွင်မျက်ရည်များဝဲကရှန့်ထွက်နေရင်သခင်တော်ရယ်မဟာသည်အခန်းထဲမှထွက်လာရင်ဒေါ်ဧကရီယာသားမဟာသမီးလေးတက်တာရဲ့လားတက်တာပါရဲ့ဒေါ်ကျွေရောဒေါ်ကျွေဟုတ်ကဲ့သခင်လေးဘာများခိုက်ကြရှိလို့ပါတလဲရှိအခန်းထဲကောင်မလေးကိုစီးလိုက်ပြလိုက်ပါကျွန်တော်တိတ်မအားလို့ဟုတ်ကဲ့သခင်လေးဒေါ်ဧကရီယာသားမိမမပြစ်ထားနဲ့လေသားပြုစုရမှာပေါ့ကောင်မလေးတနာပါရဲ့မမီကျွန်တော်မလုပ်ချင်ဘူးဗျာရွံ့မို့ကောင်းတယ်။ဒါရင်ကို့မယောင်အဲ့လိုပြောကြလား။သူမမှာမိသားစုကိုစွန့်ပြီးတားနောက်လိုက်ခင်ရလေ။လှုပ်ပေးတင်ပါရဲ့။မမီ
ကျွန်တော်အမှန်တိုင်းပဲပြောရမယ်။အဲ့ကောင်မလေးဝဲလာတာ။ဟမ်ဘလို့ဟုတ်တယ်မပြီ။အဲ့ကလေးမှကျွန်တော်ထောင်ချောက်စင်ပြီးအမိဖမ်းတာ။မဖြစ်နိုင်ဘူးသား။ဒီလောက်တန်ရာရနေရလေ။မသိဘူးဗျာ။ဒီကဘာမှာရှိရဲ့မိမအားလုံးငွေမတ်တာကြီးပဲ။ဟမ်မမီးပါဝင်မော့။နေဝေးမဟာနေမမီးကိုဘလို့ပြောလိုက်ကြလဲဟမ်။ကြားရတဲ့အတိုင်းပဲလေ။မမီးကဒယ်ရီကိုငွေနဲ့ပတ်သက်ပြီးယူခဲ့ရမဟုတ်လား။နေကြိုက်တယ်လို့ထင်နိုင်တယ်။ငွေကြောင့်ဆိုရင်မှန်တယ်။ဒါပေမဲ့မင်းတယ်ဒီကမမီးကိုအတင်းလက်ထက်ခဲ့တာရောထက်မစင်းသားဘူးလားတနည်းအားဖြင့်ငွေနဲ့သိမ်းခဲ့ရပဲဟွကျွန်တော်ရုံမဲ့ထင်နေလားကျွန်တော်အပေါ်ထားတဲ့ပြေးဝါးရဲ့စေတနာသက်စိမ်းတယောက်ပဲရှိတယ်မဟာထို့တို့ပြောပြီးအပြင်ထွက်သွားလျင်ဒေါ်အီဂရီယာဝမ်းနဲ့ကထန်ချလိုက်ပြီးတာရယ်မမီးပေါ်ဘယ်တော့မှအမြင်ကြီးမှလဲမမီးငွေကြောင့်လက်ထက်ခဲ့ပြီမဲ့ဒီရင်ကြီးမှကျွန်တယောက်လိုနေခဲ့တာမင်းမသိဘူးလားကိုဝင်ရှင်းနေခဲ့ရတာမင်းတယ်ဒီကနောက်မင်းလေးနေခဲ့ရပါအဲ့မလေးကြောင်မင်းဖယ်သိပါမလဲမဟာကတော့မိမဆိုရင်ငွေမတ်တီဟုသာထင်မြင်တွေးတော်နေရတယ်အပြင်တို့ရောက်တော့မဟာသည်ရန်နိုင်အားဖုံးဆက်လျက်ရန်နိုင်ဒီတစ်ပတ်ငါကုမ္ပဏီကိုလာနိုင်မှာမဟုတ်တဲ့အတွက်မင်းတို့လေးရောက်တိချာကျူးဆိုင်ထားပြီโอเคငါအနားယူဖို့လိုတယ်ငါထိုင်ရာတက်တာတဲ့အချိန်အလုပ်တစ်တခုလုပ်ဖို့ရှိရင်ဒီတော်တွင်ကျမ်းမာကျူးဆိုင်ကြပါမဟာသည်သူ့ဝယ်ထားတဲ့အိမ်နဲ့ခြံစည်သွားကအိမ်ထဲဝင်သွားရင်ငါးနှစ်လောက်ပြစ်ထားခဲ့တဲ့အတွက်အိမ်ကဖုံများပင့်ကူအိမ်များတက်နေခဲ့တယ်။အဲကန်းထဲမှာဖခင်တပ်ပုံကိုကြည့်ကဒယ်ဒီပြောတာမှန်တယ်။မိမတွေကငွေမတ်လုံးနဲ့ဒယ်ဒီငွေရရင်ဘာမှစိုးလုပ်တယ်။အမှန်ပြောရရင်သူမတို့ခန္ဓာကိုယ်တောင်ရင်းပြီးလှုပ်ရှားကြတယ်။အခုလဲကလေးမတယောက်ကျွန်တော်ကြည့်ရောင်းစားထားရင်သိလား။သူမအယုတ်လိုပဲတတိကျကျလေးထားလိုက်ပါဒယ်ဒီရ။အဲ့ဒီကလေးမလဲငွေမတ်တဲ့ကလေးမပါပဲ။သူအရင်အားသလိုလာလာပြီးဖခင်တပ်ပုံကိုကြည့်ပြီးစကားပြောလို့ရှိရဲ့အိမ်နောက်ခြေနေဆိုးနေပြီးရှင်းမအဆင်ပြေမယ်ငါဘယ်ရဘလို့ရှင်းရပါမလဲဟုတ်ပါရဲ့လေမဟာကလူတက်မှာကိုအလုံးလုံးကုမ္ပဏီအလုပ်သားကျွမ်းကျင်နေမိန်းကလေးများလောက်တဲ့ဒီအလုပ်ကတော့ဘာမှတည်တည်ချာချာရေရေရရာမသိပါထို့ကြောင့်သူ့စိတ်ထဲအိမ်ကို၄-၅ရက်လောက်ခေါ်ပြီးဒီအိမ်ကြီးကိုတန်ရှိလုပ်မယ်လို့တွေးလိုက်ပါပောင်အလေကတန်ရာကနာလာခဲ့ပါတန်ရာကလည်းများရဲ့မကြခင်စောင်းတို့ကူပြောင်းတော်မူဖြစ်တဲ့သူအိမ်ကိုပြန်လာခဲ့တယ်။တော်ကျဲမမီရောသခင်မကြီးကဈေးထဲသွားတယ်သခင်လေး။ဘာသာလောက်တာလဲ။ဟိုကလေးမလေးအမရှိလို့သခင်မကြီးကစွပြုတ်လုပေးချင်လို့တဲ့။ကောင်းပြီတော်ကျဲလောက်ရှာရှာအောင်လုပ်ပါ။သူလည်းအပေါ်တက်တို့တက်သွားကလေးပြိအခန်းထဲဝင်သွားတယ်။ကြောပြင်းကနာနေမိထင်တယ်။သူမအမှောက်ရဲ့အိမ်ကြီးရဲ့မဟာသူမအနာသွားတော့သခင်ရတယ်နေနေလိုက်ခုံယူပြီးမဟာချိတ်ချိတ်ထိုင်ပြီးလက်ပိုက်ကသူ့မကိုကြည့်ရင်သူ့မကြောက်နေ၍မျက်လွာကိုသာချထားတယ်။ဒံရာတက်တာလားဟုတ်သခင်လေးဟုတ်မှာပါလေနေဝေးမဟာအကောင်းစားစေကိုလိမ့်ခိုင်းထားတာကြောင့်ကြောက်ကောင်ကခြောက်သွေးနေရင်ဒီတိုင်းဆိုသူ့မဒံရာတရက်နှစ်ရက်အတွင်းပြောက်သွားတော့မည်ဖြစ်တယ်။မဟာသည်လေပြင်းကိုအကဲခတ်ကကြည့်လိုက်တယ်။စပင်းတို့ကကြမ်းတမ်းမိခြောက်သွေးနေရင်အသားရည်တို့ကလည်းစုပ်ပြေမှုမရှိပါ။ဘယ်နေရာကိုလှသည်ဟုပြောရင်လည်းလက်ညှိုးထိုးစရာမရှိပါ။တကူလုံးပေါင်းလိုက်ရင်ရလက်ကရုပ်အယံဆိုးပါ။ခြေသေးနဲ့သေးတို့ကလည်းညိုညင့်ညင့်နဲ့ပေါက်ပြဲနေရင်မင်းတရားပြောက်တော့မှာပါ။တရားပြောက်ရင်ငါခိုင်းတာအကုန်မင်းလုပ်ရမယ်။မင်းညင့်ရင်တော့မိချောင်းစာကျွေးပြစ်မယ်။လေပြင်းမငင်းပါဘူး။လေပြင်းကိုမိချောင်းစာတော့မကျွေးပါနဲ့နော်။ဒီလူကြီးကိုသူ့မအခဲမခတ်တတ်ပါ။ဆိုရာသူမအစာမတက်ပေမတက်မှုပါပဲ။စာအိုတပ်ပုံမှန်အောင်လားမရေးတက်ပါ။တပတ်ကြာတော့သူမဒံရသည်လည်းပျောက်သွားခဲ့လေပြီ။စောင်းလဲအဝင်ဖြစ်တယ်။ဒေါ်အေဂရီယာသူမကိုတမိအရှင်လိုသဘောထားကဆက်ဆံနေ။မဟာကတော့နဂါးပမာမျက်လုံးနှုတ်ဝဆူရှာပြီးအတန်အော့အော့နဲ့တီတီငင်ငင်နဲ့လူ့ကိုမနာနာအောင်ပြောတတ်တယ်။လေပြေဟုတ်အနီဒေါ်အေဂရီယာတမိရဲ့မေမေလို့ခေါ်ပါလားယင်ရှင်သမီးအဆင်ပြေမှာပါ။သူမလေးပြုံးကဟုတ်ကဲ့မမေလေပြေဘာကူညီပေးရမလဲ။ချစ်ကြကောင်းလိုက်တာသမီးကမမေတို့သားမင်းဟင်းချက်ကြမလား။ဟင်းကဘာဖြစ်လို့ချက်မလဲမမေ။ဒီနေ့တားအိမ်ပြန်လာမယ်လေ။ဒါကြောင့်မ။သခင်ကဘယင်လိုပဲနေရနော်။တားငငယ်လေးကနေအဲ့လိုပဲသမီးရဲ့ပိုးဆိုးသွားတာသူ့မိမတီးသွားတော့အရင်ကထက်စီးသားကြောင်းလာတာပေါ့။ဒါပေမဲ့တတ်ဖို့ကောင်းတယ်သူရှိနေတမီးမနေကျင်ရှောင်းနေပေါ့တမီးရဲ့နော်ဟုတ်ကဲ့ဒေါ်အီဂရီနဲ့လေပြေမဟာစားဖို့ရန်ချက်ပြုတ်ပေးလေ
ညနေပိုင်းမဟာပြန်လာခဲ့တယ်။လေပြည်ကတော့လှုပ်ရှားမရှိတဲ့အတွက်ခြံထဲမှာတရုတ်စကားပွင့်ကောက်ကခေါင်းတွင်လဲပန်သည်လက်တွင်လဲကင်ပြီးနန်းဆိုင်တယ်။ဂျမ်းပကတ်ပေါ်ထိုင်ကပန်းမြောက်ကိုစော်ကားတယ်။ထုံမြင့်ဝင်းကိုအိမ်ပေါ်မှကြည့်နေတဲ့မဟာဒေါသထွက်ရတယ်။ဒီပန်းကတက်စိန်အရန်ကြိုက်တဲ့ပန်းဘသူမှထိုပန်းကိုထိခွေမရှိပါ။သို့တော့သူမထိယုံသားမကပန်းမီနန်းဆိုင်လိုက်တဲ့အတွက်ပို၍ဒေါသထွက်မြေ။သူအောက်ဆင်းပြီးမျက်ထောင်နေနေဖြစ်လေပြင်းကြီးသခင်သခင်လေပြင်းဘာလို့ပြရမလဲသူမပန်းထားတဲ့ပန်းများကိုမဟာဆောင်ဆွဲကြူရယ်ဘသူခွင့်ပြုချက်နဲ့ယူပန်နေရလဲဟမ်လေပြင်းကြိုက်လို့ပါမင်းနဲ့တန်လို့လားသူစကားကြောင့်သူမဒူထောက်ကတောက်မှန်မရဲ့လေပြင်းနောက်မယူတော့ပါခလို့ပေးပါဟမ်လော်လန်နဲ့ရောမရအောင်မင်းဒီညထမင်းမစနဲ့ဒီအပင်အောက်မှာတညလုံးထိုင်နေရှင်ဟုတ်ဟုတ်သခင်မိတ်နာခံမမေထို့သူပြောပြီးမဟာထွက်သွားလေစိတ်ထဲကမင်းလိုမိမမျိုးဒီဘန်းနဲ့မထိုက်တန်းဒီဘန်းငါချစ်ရတဲ့တက်စိတယောက်တည်းအတွက်ပဲလေပြည်တယောက်မစားမတော့ပဲဒူးထောင်နေဒီမှာဘသူမှမတွေ့ပြီသူမအရန်လေးနာကျင်လုံးနေနာကျင်မှုကိုမျက်ရည်များနဲ့ဖြည့်သိမ့်တယ်ဘာလို့လဲပန်းလီကောက်ပန်းပြီးရငါဘာမှလို့လဲမဟာရေချိုးပြီးညာအိတ်ဝတ်ဆောင်ဝတ်ထားပြီးရှမ်ပိန်ခွက်တဲ့ရေကန်းနှစ်တောင်ထဲ့ကမှွေရင် secret ဖွာကလေးပြည့်ဘက်ကိုကြည်လိုက်တယ်။သူမတကယ်ပဲထိုနေရာတွင်ရှိနေသေးရဲ့။ညအချိန်၈နာရီထိုနေပြီဖြစ်တယ်။လေးစိမ့်များသူ့အခန်းထဲအထိတိုးပေးလာခဲ့တယ်။သူကယူမဆိုင်ပါ။တက်စိမ့်ပုံလေးအားမျက်နှိုးစွာနှမ်းရင်ရန်နေတက်စိမ့်ကကိုတက်စိမ့်အယံတရိယာ။အပြင်ဘက်တွင်ရှိတဲ့သူမလေးကတော့မအီးခဲယုံတမိန်အီးထန်ကြောင့်အပေါ်သွားနေအောက်သွားရိုက်ခတ်နေရဲ့။အေးလိုက်တာအေးတော်လေသူမမတန်နိုင်မှာခေါင်းများပါကြိုက်လိုက်ယူနေပူလောင်းနေတရားကအေးအေးအရှင်ကြောက်ကြိုက်လာဒီမှာသူမဘလို့မှမခံစားနိုင်တော့ပါသို့တော့အန်ကိုကြင့်ရင်တောက်ခံနေရတယ်တကယ်ပါသူမထွက်ပြေးခြင်းမီမဟာရှမ်ပိန်ပလင်းတဝက်ကုန်တော့ဝရဏဘက်ကြည့်လိုက်တော့သူမလဲနေကလေးပြီတတော်ဒုက္ခပြေးဟာမလေးဟန်ဆောင်တော့ဒီထက်ဆိုရဲအပြစ်ပေးမယ်သူကမန်ကတန်ပြေးစင်းသွားပြီးလေပြေအားလှုံလို့တယ်လေးပြင်းကြီးလေးပြင်းကြီးဟဲ့သတိထားတကူလုံးအေးဆက်နေသတိလစ်နေတဲ့သူမကိုမဟာအပေါ်ခေါ်တင်သွားလေတအိမ်လုံးကအိတ်ကုန်ပြီးမို့သူတယောက်တည်းအလောက်ရှုံနေရတယ်ငါအဝိလဲပြရမှာလားမဟုတ်သေးဘူးထင်တယ်နော်ဟုတ်ပါရဲ့မအိတ်သေးတာသူတယောက်ပဲရှိတော့တယ်လေဒါကြောင့်မလို့မဟာသူမအဝိစားလဲပေးလေမျက်နှာလွှဲထားတော့ဝေပီးရအစင်မပြေခဲ့ပါမထူးချကွာမဟာတက်တဲ့ကြည့်ပြီးတိချာချွတ်ပေးတော့သူ့ရဲ့နှရွက်များနီးရဲကပူထူနေရော်သူဟာလေပြည့်ရဲ့အတွင်းအရာအလုံးကိုကွက်ကွက်ကွင်ကွင်မြင်နေရကြောင့်တကယ်ပြင်အကောင်600ရီထို့ကြောင့်ဝက်ပေးပြီးအပြင်ထွက်ရန်လုပ်နေစဉ်လေပြည့်ကမဟာရဲ့လက်ကိုစေးကအဖေသမီးကိုမထားခဲ့ပါနဲ့အဖေညလုံးများမိတ်နေတော့လေသူမကြောက်ကြရနဲ့ဖတ်ကြည့်ဖြစ်သူကိုတန်တာနေရင်တကယ်အလုံးရှုပ်တဲ့ကလေးမှပဲမဟာကရင်ပြည်တွင်ထိုင်ကသူမလက်ကိုဆုပ်ကိုင်းထိုင်သူမကတော့သူမရဲ့အဖေထင်ပြီးအိတ်ဆက်နေမနှက်မိုးလင်းတော့သူမနိုးလာခဲ့တယ်လက်ကလင်းနေတဲ့အတွက်ကြည်လိုက်တော့မဟာဖြစ်နေနိုးသွားပြီဆိုပြီးသူမအသားလေးဖြုန်နေမင်းနိုးပြီလားဟုတ်တခင်သွားမနှက်စာသွားလို့ငါခဏနေစင်းမယ်ဟုတ်ကဲ့သူမနှုံးနေလေသို့တော်လေတခင်ကခိုင်းတဲ့အတွက်သူမလောက်ရမည်ပဲမဟုတ်ပါလားမဟာဟာအခန်းပြန်သွားလေသည်ရေချိုးခန်းတဲ့ဝင်းကလေပြင်းမနှက်စာပြင်ပေးပြီးထမင်းစပွဲခုံတွင်ရက်နေမဟာဆင်လာခဲ့ဘယ်အချိန်ကြီးကြီးစမတ်ကျနေပြီးခံညာနေအမြဲတမ်းဝစ်စင်တဲ့အဝိများကအော်ပလန်တွင်လျရဲ့လက်ချောင်းများတကိ့မိမသားလက်လုံးလှိုင်းမျက်ခုံးကတန်းနေပြီးမဲနှက်မှောင်နေစံကီတာအစနှက်မှောင်နေတကိ့ကို28နှစ်ဟုမထင်ရလောက်အောင်ခံညာချော်မော်လွန်မိုင်မနှက်စာအစင်သေးဖြစ်ပြီလားဟုတ်ကဲ့တခင်သွားခြံထဲမှာအလောက်လုံးနေတဲ့ဒေါ်ကျွတ်ကိုတောက်ကူလိုက်။လေပြည်ဘိုက်ဆာမင်းစစ်မင်းတည်တင်နေတရားပဲတွေးတင်နေလေပြည်ကြီး။ဟုတ်ကဲ့ဘိုက်ဆာတာပေါ့မနေညာနေရသူမဘာမှမစားပဲသတိမိနေရမနှက်မိုးလင်းသည့်အထီးပါ။ဘာမှမထူပါမိတွေးနေနေတော့လဲဒီလိုပါပဲ။နောက်ထပ်ကြီးကြီးမမအပြစ်ပေးမိကိုပဲလေပြည်တွေးကပူကြောင်နေမိရဲ့။တမီးဘယ်သွားမလို့လဲ။တမီးကြီးကျွယ်ကိုလာကူလောက်တာပါ။ပြီးရောမှာပါဘိုက်ဆာပြီလား။ရပါတယ်အမဒါဆိုကြီးကျွယ်ကိုဒီမြေကြက်လေးဝိုင်းချပြီနော်တခင်လေးကဒီစပယ်ပန်းကိုတိတ်တံမိုးထားတာ
Chichwe, lebi mati lo tkula mi me no? Me le. Tkhen ya Dizabe ban o ba bi lo ma ku khai na le. Da, tkhen le mai ma ayan chai de ban mo lo le. Oh, da cha o. Tkhen ya tu mai ma ayan chit ma be no? E mo tmi ye, di bin le re o mama le ta sa ya ayan tan mo tha la. Okay. Saka phyo yi lou nei di ma pi twa yin. Tmi le bi, la. Chi jwe ro mna sa twa sa ya, sa nei bi ma la. Ho. Tayayo, tatabila. Sia yan kanglu la mati, tayan nayane, tato piang navy. Manapianso, ticha piang labi. Mayo do jenny marble. Pamma pipao. The me lady. Ho, jijue, purely. The kinny pure azura, same so banana. Ho, libi di bai, jijue. Libia, ne di bi me, the kinly unale bai. Tari mapionio, to me sa dame. Leota, to me a do sally, to me sunny. Libi ni. Okay, the king. May to me sabi. A cane canala. She? Maha sound jito. Okay, lagebame. Maha pioza shitio piobi. A bottle pianta dolly. Libia, to me sabido, dodria. To me, dolly ba. The canid cuckoo came no name. Okay, jijue. Libia dolly and winno. Libia pioni suine. A bottle da dolly. A canta cow cowly. We lag it. A damp bawata. Duma landa yai. Duma win labi. The king, leave you, Kaisa Shilula. How day? My nabat the imabio, see to our webby. Basile, so no da. Leave you nam leo. So no da, so no da. So nada, so nada. If you say, see, I ma pune yawne, shot natan juta, for I made cuckoo ways I like. Me done eno, so nada mahobo. How get the kinney? To ma, maha can be a person as you got, see to our lady. Sonata, sonata, sonata. Dosana, dosana. Mahu di bao. Sonata, sonata. Delan long shatwali ore. See thy adri do. Sia, sodana shila. Huh? Bai? Sodana, say shilula. She bae, bale. Oh, if you're a seed. Sonata wa kalima eh. Hode hode, eh, debe. But do wake hana dale. Only we mahawa she. Oh, mahawa kainala. Timae. Okay, yo, the tongue way tie. See, gee later. Hobia, see, I'm your ma be to mohobu libia. A cook gonzi no alle, a meaty at time alley. Pi, eh, gonzi no nia. Ciao, machana. Geva, shumlami you lap yo. Shume, shoppy, the town ain't happy. Doya liar, a simmer view. Ella, jone, sign no lap ya. Doya liar car, I don't know, nobby. Tada, the town made you. Shala, meow lap yo. Oh, Eva, qua. See when ya la tanya dine ya la ma de quail. Yam lam yam lapio. Yam mame. Do ma pio mia ro, see ya to ga tapien chaga. Dilo we weni jala. Lambi di dero, dilo mlo bao. Do rapi macha ili. See ya chanan yawe. Evo gua. Mine mawe, nale kayae. Do ma pama ma pio be, tatami eche. Mina me blue collie. Leave ye. To do pio be tatali. This is yaro. Mahayet nating eche chibai. Show ye pipi to lay hobby. You write a day, Nancy kind so left mamma. Namema, Drella kind me a pity. Baby and Pianoi, can't lead down a time me dog. Sibu chatwai. Sorry, papi dolly. Sibu can be, to ma, meanie. Pamma pipao. Sibu lay piano be, to ma later line. Diganlia, one nap pipai. Lunga pipi, a lunchy gown on labai. Hey, can I yell? Follow pulle. Dima, members and hola. Tu kan pi ma tri tha mi ya ta taw na ta ywe tu ma la the ma pyo cha twa ke di cha mi jesus ba na me pyo pya ke on le ba lo mlo le te nge che phit chin lo a mai ma ya ti ya chang a ro na ba ye ha na me ya le pi nyi ma tho tho pyo pi tu ma thwat twa le ye pa na di te nge che phit chin naw tu ma ba lo a mai sa ba yi le da me sai win sa ja be le pi in ji de pyan yaw taw ji jwe Oh, the me, Nimia, the king is his only lame. Okay, Gijue. Do Molly, in bottle tatali, eh? The king, Tima, Ebos, ya babby. Baggies at love, Johnny Ali. She? Lash out, Dolly. Sabini sang getting it, Dora, Mamma Hoda. Now, good, Bianbioniala. Oh, Mahobao, Libia, Piopiaba. Vale, sponsor at the Yadalula. She? The king, Hello, Mahoda, Libia, Mosu, Sebani. Akuma, Libia, Sagoneta, she dear. Pagia segure, Michu. Elo cana go shamesa.
တောင်းစားလုပ်ပြီးတောင်းစားပြလိုက်မယ်အခုလေမင်းမိဖေကငါ့စီမှာမင်းကိုရောင်းထားရပဲလေသိပါရဲ့ဒါကြောင့်သခင်စီတင်းရဲ့အကျုပ်လေပြည်လုံးအနဲ့ပြန်ဆက်မှာပါမင်းတသက်ဆက်ရင်တော့မကြည့်ဘူးဆိုတာမှတ်ထားလိုက်ဒါဆိုဘလို့ဆက်ရင်ကြည့်နိုင်လေမင်းရဲ့ခန္ဓာကိုယ်ငါ့ကိုပြီးရင်ပေါ့ရှင်းသူမအံ့ဩသွားရည်ကုန်းတီရှိလူကြီးစီမှာကြားရတဲ့စကားလုံးကညဉ့်ညံလုံးနေပါလေတိတ်တုံလောက်သွားလားဟမ်မင်းခန္ဓာကိုယ်နဲ့ဆက်ရင်တော့တစ်ချိန်တည်းရမှာမဟုတ်ဘူးလို့တလို့တုံးလို့ဘာမှစွန့်ပြလို့ဘာရဲ့အခြေတီဆိုမှကြည်နိုင်နေတကယ်ပါသူ့စကားတွေကခက်ထန်ပြီးကြောက်ရွံ့ကောင်းလို့နေခန္ဓာနဲ့ဆက်ရမိတယ်လားလေးပြည့်ကိုချိန်ချောက်နေရလားဒီလိုလုံးမဲ့စားကုတ်ကုတ်ကိုတက်တည်ပြင်မှာအသက်တည်ပဲခန့်လိုက်မယ်အရှက်နဲ့ရောဘယ်တော့မှမလဲဘူးမင်းသိပ်စွာပါလားဘာလဲဝေထက်လို့ခြင်းလို့လားရော့ဒီမှာ36,000ရှိရယ်ယူလိုက်ပစ္စံပုံကြီးကိုလေးပြည့်ကြည့်ကပစ္စံရှိရယ်ဆိုပြီးလှုပ်ချင်တာလှုပ်လို့ရလားမင်းတို့မိမတွေကငွေမတ်တာပဲမဟုတ်လားဟုတ်တယ်မတ်တယ်ဒါပေမဲ့ကုန်းလို့အားခါနဲ့ရရငွေပဲမတ်တာအလကားရရငွေတော့ရွှန်းနေဟွန်းသကယ်ကြီးသကယ်ကျဲတိတ်မလို့စမ်းပါနဲ့မင်းကငါဝယ်ထားတဲ့မိမဒါကြောင့်ငါစိတ်တိုက်တုံးလို့ရတယ်ဒါကြောင့်တတ်တတ်ရှင်းရှင်းလေးလှုပ်ထားပါငါဒီညမင်းနဲ့အတူအိမ်မယ်မင်းကိုတိတ်ချစ်လွန်လို့တော့မဟုတ်ဘူးငါရဲ့စိတ်ပြေရအတွက်ပဲသူဘာမှမပြောနိုင်ဟုတ်ပါသေးတယ်သူမှကြုံတရပဲသူ့လို့တမညာဘာမှမပြောပဲနေရမှာသူမတာဝန်မဟုတ်ပါလားနော်။သွားမင်းရအစီကံတရမို့မင်းနေရမင်းသိတဲ့နဲ့။သူမမဟာရဲ့အခန်းထဲမှာထွက်သွားရင်သူမအခန်းထဲပြန်ရောက်တော့ငုံမိရဲ့။အဖေရဲ့တမိဒီဘဝကြီးတဲ့မရှင်းတဲ့ခြင်းတော့တည်ခြင်းမိရဲ့အဖေ။ဒါကြွယ်ချက်ပြုတ်နေရင်တခင်လေးထမင်းစားလို့လား။မဟုတ်ပါဘူး။ကျွန်တော်အဖေခဏသွားမလို့ပါ။ဟုတ်ကဲ့။ဟိုကလေးမလေးကိုခဏလောက်သွားခေါ်ပြီးအစီကံအားလုံးမှာခေါ်လာခဲ့။ဟုတ်ကဲ့တခင်လေး။လေပြင်းနဲ့အစီကံအားလုံးမဟာရှိတွင်ရနေလေမင်းတို့အားလုံးမှားရှာရှိရဲ့ဟုတ်ကဲ့တခင်လေးလေပြင်းကြီးကငါမိမမဟုတ်တဲ့အတွက်မင်းတို့နဲ့တန်းတူပဲဒါကြောင့်လိုအပ်တာရှိရင်ငါမျက်နှာကြည့်ကြမလို့ခိုင်းလေပြင်းမျက်နှာညှို့သွားရဲ့ဟုတ်ပါသေးလေသူမအောင်ငွေပြုတ်ဝဲခဲ့ရပဲမဟုတ်ပါလားဟုတ်ကဲ့တခင်လေးနေမြဟာလေပြင်းကြီးငါပိုင်းအောင်နေလို့နေဒီပန်းအောင်လေးရွှေ့ပေးပါလားနေမြတကားနောက်နေ၍ဟွန်းအစ်စ်ဆိုပြီးညမယ်မထင်နဲ့ဒီတက်ခါအောင်မှာလေပြာပန်းအုံးမြအောင်မလေးပန်းအုံးကအရန်လေးတည်မို့သူမခါတော်နာလိုက်တို့တော်လေထမင်းတပကံစားဖို့ရေးသူမထပ်ပင်ပန်းရပြန်နေမဟာအပြင်ထွက်သွားပြီးအေးအေးဆိုင်တဲ့ဝင်သွားတော့"အိုးမဟာမဟုတ်လားငါဒေဝီလေးအော်ဒေဝီနွယ်ဟုတ်တယ်ငါတို့ပြန်တွေ့မယ်လို့တော့မထင်တော့ဘယ်တော့ပြန်အောင်နေရလဲမနေ့ရပဲနေရောအိမ်အောင်ကျသွားပြီလား""ဒါမဲ့မုတ်ဆိုးဖို့ဖြစ်နေစိတ်မကောင်းစရာပဲရပါလေမင်းရောအိမ်တော့ကျသွားပြီလားအရင်လိုပါပဲစင်ငယ်ပဲထိုင်လေအေးအေးတော့မှမဟုတ်လားကောင်းတာပဲမဟာနဲ့ဒေဝီဆိုဒီမှာငယ်တငယ်ချင်းဖြစ်တယ်မဟာနေမှတ်မိသေးလားငါတို့ငယ်ငယ်ကလင်မယားကြီးဆော့ဘူးတယ်လေနေရနှစ်တွဲလောက်နဲ့ငါဖုန်နေပေးတူလို့မှတ်မိရပေါ့အဲ့တော့မင်းနဲ့ငါလင်မယားတွေလေကလေးတွေကကော်ရုံမာလေးတွေတငယ်ချင်းနှစ်ယောက်သားငယ်မိုးပြန်ကြလေဒေဝီအေးအေးပုံငါရှင်းလိုက်မယ်ရပါလေဟာငါရှင်းလိုက်ပါမဟုတ်တာငါရှင်းမယ်အေးပါဒါဆိုနောက်တစ်ခေါက်ငါရှင်းမယ်နော်အေးမဒီနေ့ငါအားရတယ်ဗျမင်းပဲသွားကြလဲလိုက်ပို့ပေးမယ်လေငါမအားဘူးမဟာရဲ့စနေတနင်္ဂနွေနေ့လောက်မှအားမယ်ထင်နေအခုတော့ပရိုဂျူဆာတယောက်နဲ့ချိန်ထားလို့မင်းကမင်းသမီးလောက်နေရလားမော်ရယ်တယောက်ဆောင်ပေါ့အေးမဒါဆိုလဲနေခဲ့တော့နော်ငါပြန်နာအောင်မယ်နောက်မှလာလဲတော့မယ်အနီရောနေကောင်းနေမဟုတ်လားတောင်းတောင်းမီးလို့မဟာနှုတ်ဆက်ပြီးကားမောင်းကပြန်လိုက်မျက်လုံးတွေကဒေဝီရဲ့အလှကသူ့ကိုရှင်မိုးစေတယ်။သူမကအယမ်းလာလာတာပဲ။လေပြည်တယောက်တန်အိုအလုံး30ကိုနေရာချွေနေဒီမှာခါးထောင်ကြုံမတက်ပြီးပြီးသွားတော့သူမနားမီလုံနေစိမ့်နှင်းများနဲ့တင်စားလျှောက်လာပြန်နေ။ဟဲ့လေပြည်နားမနေနဲ့ဟိုဘက်မှာနေလို့ရမယ့်အလုပ်တွေတပုံကြီးလာလိုက်ခဲ့။သူမဘာမှမပြောပဲလိုက်သွားလေ။ဟဲ့ဒါနေလို့ရမယ့်အလုပ်ပဲ။သူမကြည့်လိုက်တော့လှန်သွားရဲ့ထင်းတော့မှနဲတဲ့အကြီးမှမဟုတ်ပဲဒီထင်းတွေကိုလေပြည့်ခွေးရမှလာရင်ဒါပေါ့တခင်လေးကပြောထားပြီးသားနေရတခင်လေးရဲ့မိမမဟုတ်တာကြောင့်လောက်ရမယ်နင်းလေးအစီကံတယောက်ပဲဟုတ်ကဲ့လေပြည့်လောက်လိုက်ပါမယ်ထင်းတော့အကြီး100ကိုသူမစရွေခွဲလျော်ရဲမနေသားရဲ့ကြီးကျယ်ဟာလက်ပံကိုလက်ပံဘာလို့လေပြည့်ကိုခုလိုပင်ပန်းနာတွေခိုင်းတာလဲတော့ကျွဲမသိအတားလေးနေပါအဲ့ကောင်မှတခင်လေးကိုကြံနေရမဟုတ်တာပဲလေပြာရိုးသားဖြူစင်တဲ့ကလေးမလေးပါဒါကြွယ်
ဒီမှာလည်းအစီအကံပဲခိုင်းရမှာပေါ့မဟုတ်ရင်ဘုံဝင်လေးရဲ့နေအောင်မှာလက်ပတ်လှုပ်ရှားရှားလှုပ်တော့တော်ကြွယ်လေးဘာမှမပြောတော့ဟုတ်ပြီလားတော်ကြွယ်တရားတူမအရင်ဖြစ်တဲ့လက်ပောင်းဘလို့ဆုံးမဆုံးမမရခဲ့ပါလေးပြေးခါကြိုက်တာတကြောင်ယခုထင်းဝဲနေရတာကြောင့်လက်မလက်စစ်တွေရပြုတ်ထွက်မတက်ပါဖြစ်နေတော့ပါသေးရဲ့လမ်းလောက်ခဲ့လက်တွေရမပေါက်တာကံကောင်းနေကျန်တဲ့နဲ့လက်နှစ်ဖက်က
ာချက်လဲသခင်လေးအကြိုက်တွေကြီးချက်ထားပါရဲ့ရှင်ဒါနဲ့မမရပြန်မလာသေးဘူးလားကြောက်ကိစ္စစကားပြောစရာတွေလှုပ်စရာတွေရှိလို့၃ရက်လောက်ကြာမဲတဲ့သခင်လေးဒါနဲ့ဟိုကလေးမရောဘာလုပ်နေလဲထင်းခွဲနေပါ့ဟင်းမစိုးသူ့အဆင့်သူတိတာပဲဟုတ်ကဲ့သခင်လေးဒေါ်ကျွယ်ပြောချင်တာထင်းခွဲတာယောက်ျားလေးအလုပ်ပါတော်ဒေါ်ကျွယ်အလုပ်တော့မိသည်ကြားမှမခွဲထားဒါကသူမရွေးချယ်မှုပဲသူမလုံနိုင်လို့လုပ်တာပဲမဟာဟာအနေငယ်လေးတန်းမှသားသည့်အတွက်ဒေါ်ကျွယ်ကတောင်းမှမ ayı ဒေါ်ကျွယ်မပြောသင့်ဘူးထားလိုက်ပါကျွန်တော်ထမင်းပြင်တာပဲရေချိုးလာအောင်မယ်မဟာအပေါ်ထက်ပြန်တက်ပြီးအင်းကြီးအားချလိုက်လေသက်စိန်ရဲ့တပ်ပုံအားအကြည့်ရောက်သွားပြီးသက်စိန်အရန်တရရတာပဲကွာအစိုးရထွက်သွားရတယ်နော်ကို့ဘဝမှာသက်စိန်ကိုအချစ်ဆုံးမင်းတပ်ပုံလေးကိုနှမ်းရှိုက်ကနေရာတကျပြန်ထားပြီးကြည်ကျိုးကနေဝင်သွားပြီးရေပန်းမြောက်ဖွင့်ကရေချိုလေယောက်ျားတယောက်ရဲ့တန်မာမှုကမဆယ်ရီနဲ့အဆိုင်လေသလားအဖို့အထေအမုံမောင်များကသူ့ခန္ဓာကိုယ်ကိုလှပစေလဲစလုတ်ကတရီးမြူချတိုင်းမြင့်ချီနေချီနဲ့စွဲဆောင်မှုအားကောင်းနေမဲနဲ့တဲ့မျက်ခုံးကအစမရှုပ်ပဲပကြီးကားတစ်ချက်လိုတည်တက်တယ်နှာတန်ရွှွွန်လေးကလည်းရှိနေသည်နှာခမ်းကအစေးလေးတောက်တာကြောင့်ညွညွန်လေးနဲ့စွဲဆောင်မှုရှိရဲ့အသားအဖြူနေရာကြောင့်တကူလုံးချုံပြီးကြည်လင်ဒီအမျိုးသားလုံးဝအောင်ယောက်ျားပိတာပြီးအကူချင်းကြပြီခေါင်းကိုရေတုံနေပြီးဖုန်းကိုယူကြည့်လိုက်တော့အပင်ကောတုံးခုတွေ့ထားရတွဲလက်ခံမြဲခေါ်ဆိုထားတာဖြစ်တယ်အေးပြောတိုင်းအေးဒါဆိုလဲညနေအိမ်လာမှပြောတော့ Okay see you ဖုန်းချပြီးမဟာအိမ်နောက်ဝရန္တာကိုထွက်သွားတယ်အပေါ်ကဖြစ်တဲ့အတွက်အိမ်အောက်မှာဘာလို့လုံးမရရဲ့ခေါင်းရေတုံနေရင်ထင်းခွက်နေရလေပြည့်စီမျက်လုံးလျှောက်သွားလေသူမပုံမှာအားနေနေတော့လေအာတမီခွဲနေရင်ဟုတ်ပါသူမလည်းအရန်နာနေပါပြီဘလောက်ပဲလက်ကကြံကြံအဆက်မပြတ်မနာနဲ့ထင်းခွဲနေရသည်မှာဒီလက်ကမပေါက်မပြဲပဲမနေပါသူမလက်တွေသွေးဆုပ်နေတော့လေမမှုအားပါချင်းနှုံကုံမို့သာအတိကဖြစ်တယ်သူမဘာလို့ဒီလောက်လောနေရလဲဗိုက်စာနေရများလားငါဘာရီစိတ်ပူပေးနေရလဲသူမငါစီခံမယ်လှုပ်တင်ငွေုံမတ်တဲ့အကျိုးကဒီတက်မကရှိလာအောင်မဟုတ်တွန့်ယုံတာပြုံးပြီးမဟာအဝိစာလေးကအိမ်အောက်ဆင်းလာလေ။ဒေါ်ကျွဲထမင်းစားမယ်အစင်သစ်ဖြစ်ပြီလား။အစင်သစ်မယ်တခင်လေး။မဟာထမင်းစားနေချင်းလေပြေပြန်ဝင်လာလေ။တကူလုံးရွှေမြချွဲနေပြီးအသက်ရှူနှောင်းကမျက်နှာမှတိတာနေ။ဒေါ်ကျွဲကသမီးပင်ပန်းနေပြီလား။မပင်ပန်းမအောင်လေပြေရချိုးတော့မလို့။အင်းချိုးလေ။ကြီးကျွဲနောက်ဘေးမှာဟင်းချုံနဲ့ငါးကြော်ချန်ထားပေးထားရဲ။ဟုတ်ကဲ့ကြီးကျွဲ။လေပြေကသူမရေချိုးပြီးနောက်ဖေးဘက်ထွက်လာကြီးကျွဲထားပေးထားတဲ့ဟင်းချုံနဲ့ငါးကြော်ကိုထမင်းနဲ့စားနေချိန်လက်ပံကဒီတာဘာလို့နေရလဲငါငါးကြော်ကိုခိုးစားနေရလားမဟုတ်ဘူးလက်ပံလေပြည့်အတွက်ကြီးကျွဲထားပေးထားလိမ့်နေကောင်းမလက်ပံလက်ဘွားလေပြည့်ပါပြင်ပေါ်တို့ကြာရောက်သွားတယ်ပြီးငါငါးကြော်ငါးကြော်လူယူသွားလျော်တယ်လေပြည့်ကပါပြင်ရောအုတ်ကငိုရပြင်းနေဟင်းချုံနဲ့သာနိလေစားစားလျော်တယ်ပြောဖို့ကလည်းအရင်မရှိပါနေရတာသူများအိမ်တစ်ဖက်တွင်ဒေါခင်မေဦးဟာထိတ်ထားကြောင်မသွားဘူးလားအမေဘလို့သွားမလဲဒီအဝိနန်းနန်းနေနဲ့မသွားချင်မအောင်ရှက်တယ်ဘလို့လောက်မလဲလက်ထဲမှာငွေရသိမ့်မရှိတော့အမေလေပြည့်စီသွားပြီးပစံလေးပါလေသွားတော့မလားဘလို့ဖြစ်နိုင်မှာလဲတောင်းတလောက်သူ့လူကပေးပြီးပြီလေရနိုင်မှာဒီရဲ့ဒီလိုလေးအမေလူအောင်ကြုံရင်မသေးပါဘူးအမေရဲ့ဟုတ်သားပဲမနေ့ပြန်အိမ်အင်ကိုသွားရမယ်ဒါမှထိတ်ထားမေအရင်ချစ်ဖို့ကောင်းတာပဲဒီသားမင်းများကအတော့အတောင်ဖြုံကြည့်ရဲ့ညနေပိုင်းတို့ရောက်တော့ဆန်ကမဟာစီတို့လာလေ Boss မနေ့ပြန်စီဝေးရှိရဲ့ကုမ္ပဏီမှာလားဟုတ်ပါတယ်ဂျပန်အရှေ့အဝင်ကျင်လို့တဲ့ဟုတ်ပြီဒါပဲလားဟုတ်ကဲ့ Boss ဖုန်းဆက်ပြောလဲရရဲ့သားနဲ့လူကိုယ်တိုင်လာပြောတော့ပိုအဆင်ပြေရပေါ့ထားလိုက်တော့မင်းလည်းပြန်လာလားမနေ့ပြန်ရနိုင်တော့ပါကုမ္ပဏီတက်ခိုင်းဟုတ်ကဲ့ပေါ့ခွင့်ပြုပါဆန်ပြန်သွားပြီးနောက်တွဲလိုက်ခိုင်မြဲရောက်လာတယ်အစီကံများဦးမြတ်ချောလိုက်တာ
后把嘿，都得看刘荣妈咪的。哎呀嘞，好大呗，找了找到没？嘛哈哈，哎呀没，这个拉拉呗啦。哎呱，生意下来去了，没那都到过啦。哎，表，把你生意你来我讲一面，我没嘛路见了嘞。哦，拉闹你，阿弟嘛路我哪趟你啊？啥阿八卦？嘛哈，我路阿都没到呀，家那边嘞，大家阿都拉到的。猫闹没？没 OK 了啦。哎是吧？我到不了白，你不话没路呗？OK， 去哪里拍照？嘛哈哈，到最阿快了耶！到最，老爸比得看嘞。今朝路转，一步接脚耶，不送脚耶，一月送脚拉差呗。好得看嘞，到最一月脚内，不送脚阿脚比，老板阿大约不看来的。得看嘞，一月脚内不送脚也罢呗。接脚哦，脚内容嘛得看嘞，去哪里扫嘛？高明，老板阿爱你阿达也求真嘞。到最。老板也求进那边，这句话那边又不看了。哎哎，那边啊，看那文言弄那些，怎么那边？好几句，不要嘞，那边把鼓楼不要没？哎乖，几句确定那么，大部分都肯定要表马走路吧？好给，那边找过来办没？记住吧，那边啊，这句话不跟阿干比，马哈路外头大部分嘞，得看这句话也罢比，眼睛暖暖，特别暖暖的笑来，恰大个。好给的看，你呀，那边也面到。哦，来嘛嘞，够妈咪了。好给些，妈咪吧。哼，好爸比，他那明明拿牛奶吧，爸批的。爸妈们批包。那边你好得好，好给。那么你也拉娃哎，努力嘞，变些拉拉嘛吧。记得得的家长，那边今年对明年进了吧？马哈的，你也一直就是个表内的个，谁也弄不着个。那边你。你妈没老爸妈没修车的，好好给的看。杜妈接受证明耶，马哈个杜妈不容易，面子高呀，杜妈实用些耶。马哈没杜妈留八路娃嘞，而且个是老板内定那个，一直就是个没表定，没晒那瓜，六六斤猪猪白瓜，高马里的那排，到在嘛，得了老没马呀，不想一场路见你呀，给他把肉倒养，你要打倒开的吗？阿姐比阿多老家那边撇的，阿多来木内在。阿妹，嘿呀，阿罗来么不来呢？伊八卦，阿边路先比歪。嗯，明天平马追咱们。OK，see you bro。马哈提亚木话来木，不话来不呢？哼，那边明阿内追没？马哈兄弟干在内，那边看内要来。他看，哼，明天个把表查嘞，今年阿现在老查了，表查呢，没米了。好，妈咪吧嘞，没有别别呀没，没嘛别那口水多呗。嘿，妈哈哈，那边也拿出来，那边的嘞，母女也妈哈个照顾，俺老都打送你米耶。这看来母女比别妈肉，都没人追，没搞嘛哦。哼，俺爸就是呀嘛，大俺爱，没俺俺没呀呗。行，妈哈母女也帮俺写件事，自家表女也帮俺隔离掉了呗，都到都妈照米耶，俺看那追。杜妈呢？马哈，你要听我讲咩？不如说啊，马哈母女的一段撇的。爸喽，明天自家再表娘了，哈？是啊，表娘了吧？爸生嘞，没有啊，表姐娘么好了。明天妈咪一走呗，我一样没走呗。这看母女比别妈好呢，妹妹比咱们喽，弟娘阿弟妈爱嘛。不等着吧？马哈，杜妈里啊，来查这边欧某家，俺没拿看哩。没有爸妈们老时间，地摊年年来呢。小龙月，杜妈阿得病熬年面，哼，老家都真要炸年面，阿别报警嘛，得理他。八路嘞，那边轮了点门个里呗。no， 没有我也是个，我白呢。大家我没在，没爸妈老板管没收，哪里？特别见了，啥哩？我一边特别，没呢，哼。路边地摊，前脚那地做地嘛，不买来没？杜妈玩那月熬年面。马哈哈，杜妈被伊来的，阿蛋穿我哩，得酷酷老米苏噶，杜妈妈阿蛋没穿耶，得得裤裆我也变呢，路瑞表得了呗，为追是得瑞，杜妈看你用米，马哈的，杜妈哥拍个夸他耶，伊表呢耶，马哈耶穿那个，杜妈那看呢苏回来，那么你呗，阿蛋的呢，第那个，杜妈拍给那么也不内加呗，这里阿来打皮耶。托吹那我收茶烟，都冇来一表大概。
ခဏခဏတော့နိုးနေစေပဲပရိသတ်များရှင်မုတ်ဆိုးဖို့ဆိုတဲ့ဆက်လန်လေးရဲ့ပထမပိုင်းကတော့ဒီလောက်ပါပဲရှင်ကြံရှိနေသေးတဲ့ပိုင်းတွေကိုလည်းကျမတို့ရဲ့ channel ကနေဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်နားဆင်ပေးကြပါအောင်ရှင်နားဆင်အားပေးခဲ့တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်